ယောသိမြတ်တို့လက်ဆောင်မိုးရွှေရှိကိုပူဇော်ပုံမြောင်းမှရကရောကြာရသောပူဇွန်တာပဏာမသေရနာသရာပညာဝရိယတို့ကြောင့်အန္တရကာသိမေကာသိကြောင့်ညာကာသိပြပါရကာသိတို့မှအခါကာသိခင်ရင်ဝဲပြောင်းမကြမရောက်ကြဂုံသီတာဖြစ်၍မိမိတို့အလိုရှိရာတောင့်တာဟာသောမောဟမသိအမြဲနေသောနိုင်ဘန်သူလကောင်း ကာလဘောဇနာဝေရမိသိကဗဒံသမာရိယာမိဝိကာလဘောဇနာဝေရမိသိကဗဒံသမာရိယာမိနိစ္စကိတာကိတာ
Vadita Vadita Viduka Viduka Tatana Tatana Malaganda Malaganda Vidipana Vidipana Karana Karana Mandana Mandana Vibhudana Dana Viram Nitekabhadam Dhamariyami Vibhudana Dana Viram Nitekabhadam Dhamariyami Uksadiyana Mahadiyana Viram Nitekabhadam Dhamariyami Uksadiyana Mahadiyana Viram Nitekabhadam Dhamariyami Jivitam Sazamanobi Sazamanobi Tekabraham Nasazami Nasazami Jivitam Jivitam Ateko Ateko Sazamanobi Sazamanobi Sunyanyadoli Sunyanyadoli Tekabraham Tekabraham Ila Tekabodomyako Ila Tekabodomyako Nasazami Nasazami Masondo Babia Masondo Babia Idame Bonyam Idame Bonyam Atawakayam Atawakayam Wahan Hotu Wahan Hotu Idam Bonya Bagam Idam Bonya Bagam Tabatadanam Tabatadanam Bhima Bhima Pitrane Nagadi Nathamanagadam Bodhata Paramada Dilandaru Gangatavatam Abamadi Nathambadita Amadi Vashinaya Mogo Tawaka Nwewi Yogi Iroje Bambu Kanya Mula Nebya Sambo Lengago Ninya Pyabya Yusso Mudo Jabazo Kanya Mula Nebya Isane ku ilu elwa imasene pa ilu nyani toma esa neyangula wito wani ala tomya siyane se ishitwe ku elwe jemba ize ati tantra malu jami ตนายุจุละสงโฆเยชิโกไคจีพยาตารอยีอสิเพตวารมุโซเจตุรอเจนกะมาปันติดาโมโกเสียรอพยาจีเจตุรอกงรอญาณรอโกอะเมตตาวราหุไตมาตาปิเสียรอพยาจีมาปิริกะตมงโกมวยนอกจอกจาอะเนตาจอกปิกันดาญาญะตะบงปองปาติญะมาพยาขาโบจา သုံးမဟောကြားသွားတော်မူတဲ့ဥပ္ပန္နေတရားတိုင်းဘုန်းကြီးတို့လေ့လာကြသလောက်ယူကြတာသလောက်ညာရောက်သလောက်ကိုတရားဓမ္မပြုအားခြေသူပြုပါပါမယ်။မာဒီမုတ်ချတရားမိသုံးမဘွားကြပါ။မာဒီမုတ်ချတရားမိအရှိမိုင်းသာလူတော်မိ ဒီနေ့တောင်းသောအရှိတဲ့နှစ်ခုနှစ်တပူတွဲလာပြီးတော့ကိုရင်နေ25ညတန်နဲ့ကျင်းပလာတဲ့မဟုတ်ဘုဒ္ဓနာတရားသကောင်းဘုရားလေရက်20ပြည့်လာတဲ့နေ့နောက်တန်5ရက်ပဲကျန်ပါတော့တယ်ဒီနေ့အတော်နေ့တယ်เนาะဒီတရားဘုရားမှာဟိုဒီမိုင်းတရားဝလာနေတဲ့ဆုံးတော်တယ်ဒီကြိတ်တာတွေကဒီလာကျင်တပါဆုံးတယ်လို့ပြောတယ် ဒီနေ့လည်းသတင်းတက်လာတယ်ဟိုကြောက်ပရောင်းနဲ့မိတိလာလမ်းပေါ်ဘုံကသွားနေရလမ်းပြင်လာဟိုတောင်ဘုံအဆင့်တက်လေးတွေပေါ့မိတ္တရာဘက်ကလာတဲ့စိတ်ဘက်ကဟိုကိစ္စနဲ့ဟိုဘက်ကလာတဲ့မတုကအနက်ကလေးနဲ့ဂုံးတက်မှာတကားလည်းညမချင်းတိုင်းအရှိန်ပြင်းပြင်းတိုက်တတ်ကြတာ
မတူဘောက်ခါဝလာတယ်ဟိုမြေချင်းချင်းကဟိုမြေချင်းချင်းမဟုတ်လေမြေရင်းတာနဲ့ကြည်တိုင်းနဲ့မြေရင်းမဟုတ်ဟောဒီဟာညောင်းတယောက်က56နှစ်တယောက်က54နှစ်ပွဲချင်းပြီပဲသူတို့တွေဘာမှလည်းသိသွားမှာမဟုတ်ဘူးအတေးအမခန္ဓာရတော့လို့တရားတာတော့မဆမ်းမှုတာပါတော့ဒီမတေရီယာလေးမှာတလုံးတစ်ပါးတာမှာသဘောမပေါက်သွားတာအမှန်နဲ့နားလေသူပြည်လူကအမှန်ရခဲ့တယ်ရတဲ့တဲကရလာပြန်တော့တယ်ဒီလိုဘုရားဘာသာမျိုးစင်မျိုးစင်ဖြစ်ပေါ်ပူခဲရင်တယ်ဖြစ်တယ်တော့တယ်ဒီလိုဘုရားအဆုံးမပကင်းတာပါလာလို့ကြုံပေါ်ပူခဲရင်တယ်အဲဒီထက်မှဟိုဒီလိုသစ္စာတန်းကိုဟောကြားဆုံးမတဲ့တဲ့ဆရာသမားမျိုးဆုံးပေါ်ပူပြီးတော့မခဲရင်တယ်ခုအကုန်လုံးလွဲချော်သွားပြီနောက်တော့လူဖြစ်လူဝရဖို့လဲအကြောင်းကတော်နေသွားမယ်ရအောင်တော့ဘုရားဘာသာဖြစ်ပါအောင်မှဖြစ်အောင်တော့ပါလာလို့ကြုံမအောင်မှကျုံဟုံးတော့သူတို့သစ္စာတတ်မယ်ဆုံးမအောင်မှာသူတို့ဒီဘာမှအကျိုးမဲ့အချင်းကြီးအရေးမရဖတ်မရနဲ့နစ်နာသွားလိုက်ကြတာလူကြီးအလေလာတဲ့တူသွားလိုက်ကြတာသူတို့ဒီဒီတရားဒီတရားရှင်ကျတော့ဒီတရားကြီးနိုင်ပြွေနဲ့ဆုံးသွားတာပါဟိုတက္ကမကြီးလည်းတရားဘုရားဆုံးတဲ့တက္ကမကြီးလည်းသူတို့တရားသခတရားဘုရားညံ့ညံ့နိုင်နဲ့နောက်တစ်မိနစ်ဆုံးသွားတဲ့သဘောမှာအတွေ့သွားတော့တော်သေးတာပေါ့လေမတွေ့ဘဲနဲ့သူတို့ဆုံးမသွားတော့အမှန်နဲ့နာလုံးအားကြီးရဲ့ပေါ့သူတို့တွေညှို့မှုဆိုရာထူးကလည်းကြီးတယ်ပေါ့သူတို့တွေအာနာတွေပါဝါတွေနဲ့ဒါနဲ့လုံခွေပြီးကလာတဘောတနတ်စာကြီးကလုံခွေပြီးကလာပံမရာကြီးကြတော့ဗလာနဲ့ပြန်သွားတော့ပံမညာဟိုကုစုတွေတော့ရှိချင်ရှိမှာပေါ့သူတို့တွေသူတို့တာနာဘက်မှာကျုံရတဲ့တိစ္ဆာတရားမျိုးကြတော့လွင့်သွားပြီပေါ့သူတို့တွေဒါမှမဟုတ်ဒါနာတရားသီလတရားသမထတရားတွေကတွေ့ဘူးလားပါပြီဒီတိစ္ဆာတရားမျိုးကသံဃာမှာဒီကြိမ်ဒီတစ်ခါတည်းပဲတွေ့ဘူးလို့ယုံကြည်တာအရင်တော့မှတွေ့ဘူးရဲ့ဒီပြင်းတာတွေမြင်ရတာကြောက်မရှိဘူးသူလည်းဥနာတည်တော့သွားပြီငါလည်းဥနာတည်တော့သွားပြီခုကြောက်ခုကြောက်တော့သူကြည်လည်းဥနာတည်ငါကြည်လည်းဥနာတည်တို့တွေအဲ့တော့ဥဘေးနှိမ့်ခြင်းခါနေရရင်လည်းနာဘေးမျိုးကညင်ဆိုင်နေရကြားတယ်ကတီရောတင်းညက်မဆုံနဲ့ဓာနေပြင်းနဲ့ခန္ဓာပိုင်ရှင်တွေတင်းညက်ပြင်းနဲ့လမ်းကုလာမှာမတည်တရားလေးအချိန်ကြီးကလုံလိုက်တဲ့ပေါ်ပေးနေတာလူလူလလဟောရတာမဟုတ်ဘူးပေါ်စရာသမားလည်းတည်ရွာသွားနေတာပဲနားတဲ့တက္ကသမားလည်းတည်ရွာသွားနေတာပဲလမ်းခုလာမှာဟောပေးနေတာသူတို့ကပေါက်တာပါသူတို့မေတ္တရာဆိုတော့အမတန်ကြားငါခဲ့တဲ့တရားသူတို့ဒီမိမိတို့ကံကောင်းထောက်မှသွားနေနားကြောင်ကိုရနေကြတာအဲ့တော့ကို့ဘုံကကကို့ကျိုးပေးကဘယ်လိုလာမှမသိဘူးပေါ့အကောင်းပဂရိကြီးပဲအရွယ်လည်းအရွယ်ကောင်းလေးပဲ56နှစ်တော့54နှစ်တော့ဆိုရင်တော့ဘုံလို့နဲ့ရှင်းလိုက်နှစ်20လောက်ကွာနေတာပဲလူတွေဒါမဲ့ဘာမှမသိရဲနဲ့ဘဝနေကိုချုပ်တော့အမှန်တမ်းနင့်တာလေလူတွေအဲ့တော့အစိုးရအရာအမှုလားနေကဟိုဘုရားဝေတရားဝေကြတာများတယ်ယာရုကြီးလေးတရားဝေလေးယာရုကြီးလေးတရားဝေလေးလူတွေပါလည်းမသူပတ်ချန်ရှိလေးတရားဝေလေးအဲ့ဘဝဘုရားဝေတရားဝေဖြစ်ရတော့နင့်တာလားပဲရှိမှလည်းဟုတ်သိမှမသိကြပဲကိုတော့မရှိတာတဲ့မသိတာခက်တယ်ဆိုတဲ့ကောင်ကတော်တာသွားတယ်လူတွေအဲ့တော့ကျမ်းမှာပဂရိချမ်းမှာအတိအငယ်ရှိနေပေမဲ့လည်းရုပ်ရည်ချက်တဲ့ပြုတ်ကဟုတ်တိုင်းလို့ကဲအသက်တော်ဘယ်လိုထွက်လို့ထွက်လဲမှဘာမှနှလုံးသွင်းခြင်းဆင်ခြင်းခြင်းရမှာမဟုတ်ဘူးသူတို့ကဘဝနေကိုကြောက်တော့ပွားပြီဘောကြောက်ကြောက်လာလာနဲ့ဘဝနေကိုကြောက်တော့ဒါသူတို့ဘဝခန္ဓာရဘောအတော်အကြောင်းနဲ့သွားပြီဘောအဲဓမ္မလမ်းစဉ်တိုင်းကပရမတ္ထဓမ္မရဲ့လမ်းစဉ်ကဟိုလွဲယူချော်ယူဖောက်ပြန်ယူမှာမရှိတာဘူးကြောက်ကြောက်လာတဲ့ဘဝနဲ့ကိုထိုးတယ်ဒါဒါအပေလေးပါပဲဒီတန့်နေပါပဲဒီလိုဒီအမှန်မျက်နာတော့အားကြီးတယ်အဲစိတ်မကောင်းရင်တော့လည်းဘာမှမတတ်နိုင်ဘူးပေါ့ဒီလိုဒီအဲ့တော့ကိုယ့်အတွက်ကိုအဲ့တော့တွေးပြီးကြတာမသေးတရားလေးအချင်းကြီးချိန်ကြီးရလုံးလိုက်တဲ့ကြိုးစားကြပါပြပြောကြတော့တရားနောက်ကြနေမှာသိုးရတယ်ဟိုအမတန်အားကိုလည်းပဲပြီးတော့တော့ကုလသောတာပန်ညာလေးရတွေ့တဲ့ကြောင့်နောက်တာ9ရက်ပဲညွှန်ကြည့်ကြအောင်တော့မှာခန္ဓာဖြစ်တဲ့တော့မြဲတယ်သဘိုက်ဒေသနာတွေအားသက်ပြကြပါဦးအဝိဇ္ဇာဆိုတော့ဗာမသိတဲ့တရားတွေလည်းသာမန်ရေပါဗျာဘောရခန္ဓာ၅ပါးယုံတဲ့တရားကြီးကိုကိုရနာရတိတဲ့တော့ဖြစ်တတ်ဖြစ်တတ်တဲ့ဒုက္ခသစ္စာပါဘူးလို့မသိကြတာကဝိဇ္ဇာဖြစ်သစ္စာမသိတဲ့ဝိဇ္ဇာညင်ပါးတွေအားတို့ပါလေပြမြင်မှုသင်္ကာရအာတုသည်ပြမြင်မှုသင်္ကာရဘာကြောင့်အာတုဘာလဲသစ္စာမြင်တဲ့ဝိဇ္ဇာရှိလို့ပါဗျာသစ္စာမြင်တဲ့ဝိဇ္ဇာချင်းပြမြင်မှုသင်္ကာရအာတုသည်ကြောင်းကျိုးစပါဝိဇ္ဇာပေတရားသင်္ကာရပါဗျာသစ္စာ
င်္ဂါရအာတုံဘာတွေကျိုးပေးတယ်လဲဘာယုံနာတရားကြိုးပေးသည်ကံငါးပါးယုံနာတရားပဲတို့အကြောင်းကြိုးပေးရပါလိမ့်သိမှုသင်္ကာရအာတုလို့ပြင်းမှုသင်္ကာရပါကြအာတုပါလိမ့်သစ္စာမရှိတဲ့ဝိဇာရှိတော့ပါဗျာသစ္စာမရှိတဲ့ဝိဇာရှိပြင်းမှုသင်္ကာရအာတုသည်ပြင်းမှုသင်္ကာရအာတုခြင်းကြောင့်ကံငါးပါးယုံနာတရားကြိုးပေးသည်ကြောင့်ကျိုးစပါဝိဇာတိတရားသစ္စာပါဗျာသာရသင်္ကာရတိတရားသစ္စာပါဗျာငါးပါးမေကုံးလေးတွေဖြေပါအနန္တဘာယုံနာတဲ့တေတကြပြန်ပါကဗန်းစင်လာလားအဝိဇ္ဇာသင်္ခါရကပြည်သေးလားလားဝိဇ္ဇာသင်္ခါရကပြည်သေးပါဗျာအနန္တဘာယုံနာတဲ့တကောရှင်လေးကဗန်းစင်လာလားအဝိဇ္ဇာသင်္ခါရကပြည်သေးလားလားဝိဇ္ဇာသင်္ခါရကပြည်သေးပါဗျာအနန္တဘာယုံနာတဲ့တအလိုလိုပေါ်လာသလားအဝိဇ္ဇာသင်္ခါရကပြည်သေးလားလားဝိဇ္ဇာသင်္ခါရကပြည်သေးပါဗျာအနန္တဘာယုံနာတဲ့ကိုဖြစ်စေရတဲ့အကြောင်းမှန်ဒီလိုတွေပါလေဝိဇ္ဇာသင်္ခါရဝိဇ္ဇာသင်္ခါရသည်ဘာဝဖြစ်စေရလဲတဲ့အကြောင်းမှာပါလေ။ဝိဇ္ဇာဖြစ်ကြောင်းအမှန်တရားတော့ဘာသင်ပါလေ။ဝိဇ္ဇာသင်္ခါရဖြစ်ပါတယ်ဗျာ။ဝိဇ္ဇာသင်္ခါရဖြစ်ပါတယ်ဗျာ။ဒီကသင်္ခါရသင်္ခါရဆက်ပြပါ။အဝိဇ္ဇာသင်္ခါရကဖြစ်စေရတဲ့ငါသဘောတူတာခန္ဓာ၅ပါးလား။ခန္ဓာ၅ပါးဗျာ။အဝိဇ္ဇာသင်္ခါရကဖြစ်စေရတဲ့ယောက်ျားမိန်းမတွေလားခန္ဓာ၅ပါးလား။ခန္ဓာ၅ပါးဗျာ။ဝိဇ္ဇာသင်္ခါရကပြည်တည်တဲ့ပုဂ္ဂိုလ်တ attva တွေလားခန္ဓာ၅ပါးလားခန္ဓာ၅ပါးပါဗျာဝိဇ္ဇာသင်္ခါရကပြည်တည်တဲ့ခန္ဓာ၅ပါးယုံနာတရားတွေမှာယောက်ျားမိန်းမပုဂ္ဂိုလ်တ attva ငါးသူတို့ပါပါသလားပါပါဗျာခန္ဓာပြည်ကျုံမှာပုဂ္ဂိုလ်တ attva ယောက်ျားမိန်းမငါးသူတို့ပါပါတော့ကြတော့ဗာဠိနည်းပြောသစ္စာမရှိတော့ပါဗျာဗာဠိပြောခန္ဓာပြည်ကျောင်းညာရှင်ကတော့ဘာစဉ်ဝိဇ္ဇာသင်္ခါရပါဗျာခန္ဓာပြည်ကျောင်းနဲ့ခန္ဓာပြည်ကျုံနာတရားတွေပါပြောပြီးဘာစဉ်နေပါလေဒီလိုလေးကြီးကြီးပါရှင်ပါရဲ့ဗျာတက္ကသိုလ်ရဲ့ဝိဇိကျုသက်ကနေတို့သောခန္ဓာပြကြောင်းတရားတွေဘယ်ကလာတော့အတူပဲကြပါလိမ့်မယ်ဒီတရားတွေကအကြောင်းတရားတွေလားတရားတွေပါဗျာဘုံနေပြီးတော့ဒီကလာတော့မှာဝိဇာသင်္ခါရဓုကအတိတ်ကြောင်းတရားနှစ်ပါးတို့ကြတဲ့ဟောင်းခန္ဓာငါးပါးတော့ဘယ်ရောက်သွားပါလဲကြပြီကွယ်လုံးခဲ့ပြီတည်ကြည်ခဲ့ပြီခိုင်မဲလို့လားမခိုင်မဲလို့လားမခိုင်မဲတဲ့သဘောကြီးတို့အတိတ်ကြောင့်တရားနှစ်ပါးအတုကရဟောင်းကန္နကဘာချုပ်ပြကွယ်လုံးတည်ကြည်ခဲ့တာသဘောကြရင်ခိုင်နေမြဲတယ်လို့ယူမာတဲ့ဗာဠိတိပြောမလဲတရားတိပြောသည်သို့သောဟောင်းကန္နကဘာစီမခိုင်မဲတဲ့သဘောကြီးတို့ချုပ်ပြကွယ်လုံးတည်ကြည်ခဲ့ရညတော့လေတည်ပြီးတော့ဖြတ်တော်ကောင်းလားသူချုပ်ပြတည်ပေါ်ဝန်သွားတယ်မြန်မာသူနာလားသူဟုတ်တယ်အသက်ခန္ဓာတရားပေါ်သေးဘူးကြီးအဝိဇ္ဇာသင်္ခါရာဓိသောအကြောင်းမျိုးစေအပြင်ကြည်သီးပြုဒါကလေးသလားသီးပြီးတော့ဖြတ်တော်ပါရမောဒသဘောကြညင်သီးဖြတ်တာပါဘယ်လိုယူမှလဲဗာလိတိပြောမလဲဘုရားရှင်ဒီမှာလေဗျာဒီလိုဒေဒါအကြောင်းခန္ဓာဟောင်းခန္ဓာအတိတ်ခန္ဓာအပြည့်ခန္ဓာဘောကနေဒိဋ္ဌိပြုကြတယ်နီးလို့အမိဒါပါယခုဘယ်ကာလမှာဘေခန္ဓာနဲ့ညတူနေကြပါလိမ့်မယ်။ဒီလိုရှိနေရတာ။ဒါပေမဲ့ယခုဖြစ်တဲ့ပိဿုဘာကာလမှာပိဿုဘာကျွတ်တော်ပြင်းနေအတူနေကြတဲ့အသက်ခန္ဓာ၅ပါးရတဲ့အလိုလိုပေါ်လာပါလား။ကျုပ်ရဲ့ကိုယ်လုံးမပြီးဖြစ်တဲ့ဟောင်းခန္ဓာ၅ပါးရဲ့အကြောင်းမကင်းတော့အပြင်ပေါ်လာတဲ့ကျူတရားတွေလား။ကိုယ်လုံးမပြီးဖြစ်တဲ့ဟောင်းခန္ဓာ၅ပါးနဲ့ပိဿုဘာကာလမှာအတူနေကြတဲ့အသက်ခန္ဓာ၅ပါးတို့သည်ကြောင်ကျော်ပြီးပြတ်နေသလားကြောင်ကျော်ပြီးဆက်နေသလားကြောင်ကျော်ပြီးဆက်နေပါတယ်ဗျာကြောင်ကျော်ဆက်တော့သဘောကျကြောင်ကျော်ပြတ်တာပါဘလို့ယူမလာပါလိမ့်ဒီပြောမလဲဟုတ်ပါရဲ့ဒီပြောပါတယ်ဗျာဒီမေသို့ပိစုပံကာမအတူနေကြတဲ့အသက်ခန္ဓာနာကိုတော့ချုပ်ပြက်ကွယ်လုံးဝပြီးဖြစ်တဲ့အောင်ခန္ဓာ၅ပါးသည်တဇိုတတိတတုတတိတပိုင်းကတမုံတမွားလိုက်လာနိုင်ပါလားလိုက်လာနိုင်ပါဗျာဥလာနိုင်ပါလားဥလာနိုင်ပါဗျာရှိကနိုင်ပါလားရှိကနိုင်ရောက်လာနေပါလားရောက်လာနေပါဗျာဒီခန္ဓာတော့ဘယ်ဟောခန္ဓာမှမလိုက်ပါနဲ့နာတော့ကြရင်ခန္ဓာလိုက်နေပါပါလို့ညီမနဲ့ဗာဒိတိပြောမှာလဲသစ္စာတိတိပြောသည်ဘယ်ကာလဘယ်ဘဝဘယ်ခန္ဓာထဲမှာမှပုဂ္ဂိုလ်တော်တော်မှမပါတော့ကြရင်သစ္စာတိတိပြောတယ်ဗျာဟောခန္ဓာမှာခံနေတဲ့သဘောကြီးတို့ချုပ်ပြက်ဒီဘဝဝင်ကားတဲ့သဘောကြရင်သစ္စာတိတိပြောတယ်ကြောင်မဲ့တယ်လို့ကျိုးပေတိခန္ဓာတွေညဘောနာသဘောကြရင်ဩဝေယတိတိတို့ပါရဲ့ဗျာဖြစ်ဘောသဘောကြတော့ဗာလိတိပြောဩဝေယတိတိတို့ပါရဲ့ဗျာဖြစ်ဘောသဘောကြတော့ဗာလိတိပြောသစ္စာတိတိတို့ပါရဲ့ဗျာဘယ်ဖြစ်တဲ့မှာမှာပုဂ္ဂိုလ်တော်မ
မာရဘောကြတော့ဗာဒီဒီပြောတာပါရဲ့ဗျာဒီတာပြည်စုံတော့အပေဒီပါပြီးတော့စေရီရတဲ့ပြည်စုံတော့သူလာပြောတော့ညာတို့ညာများကလေးလို့မပြောမပြောတော့ကြောင့်ပြိမ့်လိုက်ဒါကြပါမှန်ပါပါဗျာကာလေးနဲ့လာလာတူပြီးမှတရားမနာနာဘူးမရမပြန်ပြန်သွားတယ်ဟိုကြားပေါက်တာနဲ့တူပါတယ်ဘုန်းကြီးနဝဘောမဘောနဲ့ဆိုကြကိုးဝါဘောအရှိပရကမမှာလာပြီးသတင်းသုံးနေတဲ့ခါကာလကမနေ့ကပြောလို့ခမဲတော်ကြီးဦးသိညာသွားသွားပြီးတော့နောက်လည်းဘုသူနာလည်းခေါ်ရုံးမြောက်တော့ဘုန်းကြီးလိုက်သွားတယ်အဲ့တော့တွေ့တော့ဟိုစက်မိသားရရှောက်နေတာပေါ့လေလူတွေကဘုရားကိုယ်တိုင်အောင်ထုတ်ကျင်တာလို့အားထုတ်တဲ့ပုဂ္ဂိုလ်ကဘုန်းကြီးကချောင်းတော့ဒီညာကစောင့်တော့လူနေတယ်အတော်စရာရှုပ်တယ်ဘုန်းကြီးအဲ့လိုရှောက်နေတာကိုအဲ့ဒါပြောတာကိုကုသမနာရတဲ့ကြောက်ကြဝိုင်းကြားပေါက်ခြင်းတဲ့သူတွေပို့ရတယ်ဆိုတာ။ဒါသဘောပေါက်သွားလို့ကြောက်ကြဝိုင်းကြားပေါက်ခြင်းတဲ့ပုဂ္ဂိုလ်တွေပို့ရတယ်။ဟိုအရှုံးနိုင်ကြွဲပြပေါင်းထိုးစားတိုင်ဖြစ်နေဝင်ပြီးတဲ့ကလာဟိုကစားရတဲ့သတ်တယ်မရှိလို့ဘယ်ငါပါနေပါလဲကြားပေါက်လဲမလဲဘယ်ငါလက်တာကြားပေါက်လဲမလဲအဲ့လိုပေါ့အဲ့လိုဒီအဲ့တော့ဒီမှာလာပြီးတဲ့ကလာတရားဓမ္မနာကြားအထုတ်နေတဲ့ပုဂ္ဂိုလ်တွေဒါကုသပြုတော့ဒါကြားပေါက်တာလူတွေရပေါတော့ရပေါတဲ့ကုသိုလ်ပဲရမှာပေါ့မဲ့ကုသိုလ်ပေါ့ကုသိုလ်နဲ့အဲ့တော့မထိုက်တာလို့ဖြစ်နေမှာပေါ့ဒါကုသိုလ်ကုသိုလ်ရတာကတရားဓမျိုးမဲ့ဖို့ရတဲ့တရားဓမျိုးကုသိုလ်ရလို့အာတော်တရားမပုံဘူးပေါ့ဘုနာတယ်မလို့နိုင်ဘူးပေါ့ကုသိုလ်ရရင်အဲ့ခန္ဓာပဲဘုနာတယ်လည်းကျိုးပြင်မှာပေါ့ဒီလိုကုသိုလ်ကောင်းရင်အဲ့တော့ခန္ဓာကောင်းရမှာပေါ့ခန္ဓာကောင်းရင်ဘုနာတယ်ရမှာပေါ့ဒါပဲရှိတာပေါ့မဲ့ဖို့ရမှာဘုနာတယ်လွန်တာအမမဲ့ဖို့ရတဲ့ဘုရားတဲ့ကိုနာသေးအဲ့ဒါကိုနာသေးလွတ်တဲ့မဲ့ဖို့ရတဲ့ဘုရားနဲ့ကိုနာသေးအဲ့တော့မဆုံးနိုင်တဲ့ကုသိုလ်ရတဲ့ဘုရားတမျိုးကုသိုလ်ကတော့ကိုတိုင်းပြုခဲ့ပုံမိသားတွေပဲအဲ့တော့ကုသိုလ်ကြောင့်လေကောင်းမကြတော့ကုလူကြည့်လို့ကရနိုင်ကြတာပေါ့ဘုရားဘာသာပြည့်စုံတဲ့ဖြစ်နေကြတာပေါ့ဘုရားဆုံးမှမကြတာသာနာနဲ့ကျုံကျုံရတာပေါ့တဘောတခါနာရဲနဲ့ကြွတန်းဝင်တဲ့သစ္စာတရားမျိုးပေါ်ကြဆုံးမှတ်တဲ့ဆရာကောင်းပန်းလေးပြန်ဆုံးသိမိနေကြတာပေါ့ဒါကုသိုလ်ရဲ့အကျိုးပေးတယ်ပေါ့အဲ့ဒါဥပနိဒါပြစ္ဆေဟုလို့ခေါ်တယ်။မဲ့ကပြတော်ဆရာအထုတ်တော့ဘုရားကိုယ်တော်မြတ်ကြီးကသာနာမွေးထားခဲ့တာ။အဲ့တော့မဲ့ကျင်ကျင်နဲ့ဝေးနေတော့ဒါလူဖြစ်ရကျိုးတင်းပြကြပြီးရာနှုံးမိမနဲ့ဟောတဲ့မဖြစ်နိုင်ဘူးပေါ့။ဒီလိုတော့ပေါက်ထားပါ။ဆေဝမိကသုဒ္ဓမပြောကြအောင်နော်။ရက်ကနောက်တာ9ရက်ပဲကျန်တော့တယ်။အဲ့တော့ဥပမာလေးတွေကတောင်းဖို့ဒုက္ခနာနော်။နော်အခိုးလွတ်တယ်မနှောကံပွဲပေါက်တာပေါ့နောက်နေ့ကိုမိတော့တယ်ကာယကံဝတိကံအောက်ကျတာပေါ့ဆရာပုံနာပေါ့ဆရာပုံနာဘုရားပညာရှိတပည့်ပေါ့ယောဂီတွေပေါ့ယောဂီတွေပေါ့အဲ့လိုကြီးအဲ့တော့ပညာရှိတပည့်ကိုလက်နဲ့ပေါ့ဒါလက်နဲ့ပေါ့ဒါလက်နဲ့ကမဲ့ကင်ကျင်းပေါ့မဲ့ညာကိုညာကိုအဲ့လောကီမဲ့ညာကိုညာကိုအဲ့တော့ဒါလက်နဲ့ငေါမိတာပါလေဒီလေးပါခွဲတူပါဆိုတော့အသစ်သားလေးပါဆက်မှာတူပါအားထုတ်တော့ဟိုတူတော့ဆွာတော့ပါတွေ့တယ်တကားမင်းနဲ့တကားမင်းတို့ဖဲပြတ်ဆက်တူပါတဲ့အားတွေ့တယ်ကိုရင်းကြီးကပါတကားမင်းတို့ကဘာဥပမာလဲလေတူရင်းကြီးတဲ့ပါဟောတာပါဘောကဒါရီရှင်းနေပြီတူရင်းကြီးတဲ့ပါကိုလည်းဖဲတော့ဆက်တူပါတဲ့ခင်းနေကြောက်ခီးနေကြောင်းလေခီးနေကြောင်းကဝိသိကိတာလေးရတောင်ချင်းလိုက်ပြီဒီနေ့ရှေ့ကိုတိုးကြလို့ဒီလိုလေခီးနေကြောင်းပဲပြဆက်တူပါတဲ့ဆက်ပြရည်ဆက်ပြရည်ဒီနေ့ဆက်ပြရည်ဒီရှင်းရလိမ့်မယ်ဆက်ပြရည်လေးကိုလည်းပဲပြဆက်တူပါတဲ့စိတ်ကိုတွေ့မဲ့စိတ်ကိုလည်းပဲပြဆက်တူပါတဲ့ပါဠိတော်ငါးပါးဖြစ်မဲ့တဲ့ပါဠိတော်ငါးပါးဖြစ်တော့ဆက်တူပါတဲ့မေသာတွေတွေ့မဲ့တဲ့မေသာတွေပဲပြဆက်တူပါတဲ့လေသုံးညနဂါတွင်မေးတယ်လေသုံးညနဂါတော့ဖတ်မတိနဲ့သူ့ကိုနဂါရှိခိုးတော့တယ်ဒီနေ့ဆက်ပြရည်လေးကိုရှင်းရအောင်ဆက်ပြရည်ဆိုနိဝရဏရဲ့နာမည်ခါလိမတာနိဝရဏလို့နိဝရဏတော့ကမဲ့ဖို့တာကြီးပိတ်ပဲကန့်ကနောက်ချက်တဲ့တရားကိုနိဝရဏတရားတော်မိထားပါအဲ့တော့ဟိုမာသတိတတိပံပါဠိတော်မှာလာတဲ့နိဝရဏတရား၅ပါးပေါ့ကာမိတ်ဆန္ဒနိဝရဏပေါ့တေကောလောဘပဲပြာပါရနိဝရဏပေါ့တေကွက်ဒေါသပေါ့ဒီလိုလေတေကွက်ဒေါသပေါ့ဌိနမိတ်တာနိဝရဏပေါ့ဌိနကကိုယ်စိတ်ကိုမနိုင်တာအဲ့တော့မိတ်တာကိုယ်စိတ်တဲ့စိတ်ကိုမနိုင်တာနိုင်မိတာပါပဲ
အဲ့တော့သူကစားလို့ရှင်းနေလို့ခိနာလားကိုယ်စိတ်ကိုမနိုင်လားစိတ်နဲ့တိတ်တိတ်ကခွင့်လို့မှမရတာပဲမိဒါကကိုယ်စိတ်တိတ်ကိုမနိုင်တာအမှန်တော့ငိုက်ပြီးတာပါပဲခိနာမိဒါနိဝရဏဥဒ္ဓိစာကုကုစာနိဝရဏဥဒ္ဓိစာကပြတ်လို့လားကုကုစာကဟိုတောကရောက်တာပေါ့ပြုပြီးပြီးသားဟိုပြုပြီးပြီးသားအကုသို့သို့ရတောကရောက်ငါအကုသို့ပြုရတယ်ဒါမပြုရတဲ့ကုသို့နှစ်ခုလုံးတောကပြေကွက်တော့ကတော့ကတော့ဒေါသတယ်မှာပါတယ်ဥဒ္ဒဇကုကုဇသူအတွဲလိုက်တယ်ပေါ့ဒီကဌိနနမိတ်ကဒီကဥဇဥဒ္ဒဇကုကုဇဒီလိုလေနောက်တော့ဝိသိကိတာဒီလိုနားပေါ့ဝိသိကိတာတော့အခုဟိုလမ်းနှကြောင်းနဲ့ပဲရှင်းနေပြီပေါ့ဒီလိုလေအဲ့တော့ဘုရားနဲ့ယုံမှရင်တရားနဲ့ယုံမှရင်သံဃာနဲ့ယုံမှရင်မင်းရဲ့သံဃာနဲ့ယုံမှရင်တော့ဘုရားပြည့်တယ်မှာပြောရအောင်မပြောရလဲဒီလောက်ကိုသဘောပေါက်တော့ပါပြီအဲ့တော့သဘောပေါက်တော့ပါပြီမင်းရဲ့ညီတော်အနာလာဟိုရှင်သောနာမှာဆုံးပါတယ်ဘုရားဟိုဤတော်နာနာနဲ့ပတ်သက်ပြီးဣရဒံအားရဘုရုကနာရတဲ့ဆိုတော့ကဤတော်နာနာဘဝလူတွေကဟိုတတိကောင်းတဲ့နေရာမှာပါတော့တတိကောင်းတဲ့ဣရဒရရတယ်ဘုရားထားကြလုံးလာရှိရတယ်ဣရဒရရတယ်ဘုရားတရားကိုဆောင်တဲ့နေရာဣရဒရရတယ်ဘုရားဓမ္မကံဓမ္မဘာနာကာရိကဘုရားတရားဘာနာဇိုးကြီးဘုရားတရားဘာနာရေးဘူးကြီးဘုရားဘုသူတာလည်းပြည့်စုံတဲ့နေရာဣရဒရရတယ်အလုံးကြီးပြည့်တဲ့နေရာဣရဒရရတယ်အဲ့ဒီတော့ငါကဘုရင်ကလည်းဒီလိုလေအဲ့ဒါလေးမနေ့ကရှင်းခဲ့ပြီဒီနေ့ဖြတ်ပြရေးလေးဖြတ်ပြရေးလေးဆိုတော့ခုပြောတဲ့និဝရဏនិဝရဏဆိုတာကនិဝရဏနေရာကိုဘုရားကនិဝရဏဟောတာပဲဘုရားကိုယ်တော်နဲ့ကြတော့ဒါလူလေးလေးမရှိပြီတော့ဟောမှာပေါ့ခဏကြတော့တပည့်ဆရာကောင်းတပည့်ဆရာဦးပါလေးကတပည့်ကောင်းနေပြီပြီမှတ်တာညာမရှိရင်အတုံးမချရရင်និဝရဏအတုံးချရရင်အရှုကဒါကိုမှတ်တာအဲ့တော့တပိတ်တဲ့ခါလာနေကြတယ်ဘယ်တရားမှမလွန်နိုင်ဘူးပေါ့။ဘုန်းကြီးဒီတရားကလိုက်လိုက်စားကားသာ။ဟိုခမဲတော်ရတဲ့ဌာနမင်းဒီဘုန်းမှာဟိုတရားကံရှိတော့တွက်လက်မဟာသီတကံရှိတော့ဝင်တာပေါ့လေပထမဆုံးစကံပေါ့။ဒါလို့လေအဲ့တော့စာအုပ်နှုတ်ပို့လိုက်တယ်။မင်းတရားလိုက်စားနေပြီဆိုလို့တဲ့ကြီးသူများအောင်လို့မှာစာအုပ်ပို့လိုက်တယ်။ဒါလို့လေတခုတစားကခိမိဥပဒနာပေါ့။နောက်တော့ကယုံကြည်ခြင်းနာပေါ့။အဲ့ဒီမှာလေနိဝရဏနဲ့ပတ်သက်ရှင်းလာတာကနိဝရဏဆိုတာမေတ္တာပူရတာမပေါ်စင်းနေတယ်အပေါ်မခံနေတယ်မနှောဘောက်ကပေါ်နေဘလို့လို့တော့တားလို့ရမှာလေမနှောကံကိုမနိုင်ဘူးမနှောကံကတမထဝိပဿနာမှာမလို့ဖြစ်နေမနိုင်ဘူးတမထတော့မှညင်မတတ်နိုင်တယ်ညင်းနေရောမတတ်နိုင်တယ်မဆုံးမနိုင်ဝိပဿနာမှာဆုံးမနိုင်တယ်ဘယ်လိုလဲအဲ့ဒါဝိပဿနာမှာအမတို့ဘယ်နဲ့ဘလို့ဒီကလာမနှောကံနိုင်မလဲပေါ့အဲ့တော့ဟိုတကားပေါက်ကပဂရိတကားဆိုတာတကားထားပိတ်တော့လို့ရတာပေါ့မင်းမဝင်လာနဲ့ပြောလို့ရတာပေါ့တော့မနှောပေါက်ကမနှောကဖြစ်နေဝင်လာပြီလားဘင်းလို့ဒီကလည်းမဝင်နဲ့ပြောလို့ရမှာလေတော့ဆရာတော်ပြည့်ရအောင်ဆုံးမှာတယ်ပုထုဇဉ်ကပုထုဇဉ်ကိုပေါ်မှာပဲအဲ့ဒီကားလေးကိုမြင်မြင်မှာပုထုဇဉ်ကပုထုဇဉ်ပေါ်မှာပဲအရိယာသိမပေါ်နိုင်ဘူးပုထုဇဉ်ကဘယ်ကိတ္တိသာတကူမှမပင်မရှာနိုင်တဲ့ပုဂ္ဂိုလ်ပုထုဇဉ်ခေါ်တာကိုအထူးသဖြင့်ဒိဋ္ဌိကိတ္တိသာမပင်နိုင်တဲ့ပုဂ္ဂိုလ်ပုထုဇဉ်ခေါ်တာပေါ့ဒါလို့ဒိဋ္ဌိတလုံးကောင်းမှသာလို့ညအပေတကားကြီးရတယ်အင်းလေးပွင့်နေတာပေါ့ဒါလို့ဒီဓမ္မဖုံးပြီးတော့ခက်ချမ်းချမ်းအဲ့တော့သုံးမလေးရှိတယ်ပုထုဇဉ်ကအပေဝင်ရမျိုးကိုပုထုဇဉ်လို့ခေါ်တယ်အပေဝင်ရမျိုးကိုပုထုဇဉ်လို့ခေါ်တယ်အားလုံးကအပေဝင်ရမျိုးလေအခုမှဟိုသုလသောတပန်ညာနေခဏပိတ်တယ်လို့ပါလေတထက်တလသဘောပေါက်လို့သုလသောတပန်ညာနေကိုယ်တဏ္ဍာမှာကိုယ်ညာနာတိတ်မိုက်ပြီလို့အခုမှတဘောနှဘောပါဆိုစိတ်အေးရသေးတာမဟုတ်ရင်အပေဝင်ရမျိုးလေအဲ့တော့မမမိသွားပါမယ်ဘယ်နေရာမှာဖန်ဖန်ရပါမလဲနဲ့ဒီလိုလေအဲ့တော့အပေလေးပါပြစ်ချမယ်ယမမင်းကအမြင့်မြတ်ဟိုခြေခံပြီးကအမြင့်ကဟိုလိုက်နေတဲ့သဘောမျိုးပေါ့ဒီလိုလေရတော့ပုထုဇဉ်ပုထုဇဉ်ပေါ်မှာပဲအရိယာသိမပေါ်နိုင်ဘူးလေအဲ့ဆုံးပါလေအမတန်တိရောက်တယ်ဆုံးပါလေဘယ်ဆရာတော်မှဒီလိုဆုံးပါတော့မတွေ့ဘူးဒီလိုလေဖုံးလို့ကိုယ်ကသာမတတော့ဟိုလိလမှုအာကူရတာကိုလိလမှုနဲ့အထုံးနဲ့ဒီလိုမျိုးအာကူတော့ဟောရတာကိုဒီလိုလေတလုံးနှုတ်နှက်သက်သက်လိလနဲ့ဒီအဆုံးမှလည်းဘယ်မှမမတွေ့ဘူးဆရာတော်ပြည့်မှဆုံးမှနိုင်တာပုထုဇဉ်ကပုထုဇဉ်ပေါ်မှာပဲတဲ့ပုထုဇဉ်ကအကောင်းနဲ့သိနေမကောင်းနဲ့သိဘယ်ဘက်ကပေါ်များမှထင်တယ်လဲပေါ့မကောင်းတဲ့ဘက်ကပေါ်များတယ်ဒီမှာကျွတ်တို့ဒီမှာသံဃာကျင်လျက်ကျင်ခါကာလမှာကောင်းမြင်တော့တာမကောင်းဘူးလားမကောင်းမြင်တော့ကမကောင်းဘူးကပုဂ္ဂိုလ်ဘလို့ယုံကြည်တာပါဒီတကားကအကောင်းဆုံးတရားနဲ့တွေ့နေကြတာအကောင်းဆုံးတရားနဲ့တွေ့ခွင့်ရနေတာဒီလိုလေအဲ့ဒါဘောဝါဘောဝါသံသရာကဖြည့်ဆည်းမှုတဲ့ပါရမီကုသိုလ်အထူးကြီးရဲ့ကျေးဇူးပြုချက်ကြောင့်
သူတို့ဒီဘဝတခါတည်းကြွတန်းဝင်နေတဲ့သစ္စာတရားမှာသစ္စာတွေကနာကြောင်ရရပြီနှမချူတဲ့တလုံးမှမပါဘူးအဲမြောက်မြဟောတဲ့တလုံးမှမပါချော့မှဟောတဲ့တလုံးမှမပါဘူးသူတို့ဒီတရားရှင်ဖြစ်စေခြင်းလို့ရှင်အဲ့တော့အမှန်တိုင်းဟောမှာအမှန်တိုင်းဟောမှာသူတို့ဒီဘုန်းကြီးရံကုန်မဟုတ်ရစ်တာဖွဲ့ချုပ်ပြီးမှဟောတော့ကပရမသုံးသဟောတော့ကဘုန်းကြီးဟောတဲ့ပုံစံမျိုးကဘုန်းကြီးဟောတဲ့စတိုင်မျိုးကသူတို့တခါမှမမနာဘူးပဲကိုသူတို့ဒီအဲ့တော့ဟောလို့၄ရက်လောက်ကျတော့ဒကာကြီးသုံးတော့ဘုန်းကြီးစီတက်လာကြတယ်သူတို့ဒီအဲ့တော့ဝါရင့်နေပေါ့လေဟိုဒကာကြီးအချင်းချင်း80ကျော်နေဝင်တာဟိုဒုတိယတယောက်က90ကျော်နေဟိုတယောက်ကလည်း60နဲ့80ကျော်လာသူတို့ဒီဒါပေမဲ့ဒကာကြီးတို့ဟိုရင့်ကျက်နေပြီပေါ့လို့ဘုန်းကြီးပြောတော့မဟုတ်ပြတယ်တပည့်တို့ကခုဆရာတော်ဟောတဲ့ဟာတွေကအကုန်အသိဆိုင်နေပြတယ်အသိဆိုင်တာပြောတယ်လေဆရာတော်ဒီဥပနိဒီကလည်းတခုမှမလုပ်ဘူးပြတယ်သူတို့ဒီဘက်တို့ဆရာတော်တွေသုံးနေပါပြီတဲ့အဲ့တော့ကျန်တဲ့ဆရာတော်တွေကတော့ဟိုချော့ချော့မုံမုံနဲ့မြောက်မြောက်ပဲမဟုတ်သွားကြတာအကြီးပဲတဲ့ချော့ချော့မုံမုံနဲ့မြောက်မြောက်ပဲမဟုတ်သွားကြတာအကြီးပဲတဲ့ပုထုဇဉ်ကငကောမှအမြောက်ကြိုက်ပြီပုထုဇဉ်ကအမြောက်ကြိုက်ပြီအမြောက်ကြိုက်ပြီမြောက်ဟောလို့ဘယ်လိုလုပ်တရားရှင်ဖြစ်မလဲပေါ့မြောက်တယ်မဟုတ်ပါဘူးပေါ့မဟုတ်ပါဘူးချော့တယ်မဟုတ်ပါဘူးပေါ့သူတို့လေအဲ့တော့တရားရှင်ဖြစ်ဖို့ပဲအဓိကထားချော့ဟောပြဟောကြဆုံးမပေးရမှာပေါ့ဒီလိုလေအဲ့ဒါမြောက်တရား6တရားမျိုးဟောလို့မသိတော့ဘူးပေါ့ဒီလိုလေအဲ့ဒါဘုန်းကြီးဟို၄ရက်တော့တော်တော်ခေါ်လိုက်ပြီဟိုဘုန်းကြီးပဒါမျိုးတွေရောတရားပြုံးတွေရောဟိုခွေဟိုကျင်းကြီးပုံရတဲ့ခွေတွေရောစုံတော့ဟောထည့်လိုက်တာဟိုဟိုကျင်းကြီးပုံရတဲ့ဟိုခွေမန်တက်တာတွေရောသူတို့နာဆရာလေးတရားတွေမှာနာဘူးပါလေသူတို့ဘယ်လိုဘုန်းကြီးပဒါမျိုးသူတို့မနာဘူးဖြစ်တယ်ဒီလိုလေအဲ့ဒါဘုန်းကြီးပဒါမျိုးမနာဘူးဖြစ်တော့နောက်လာဘူကောင်းနေပါလေဘုန်းကြီးဟောထဲလိုက်တာကိုအဲသူလည်းပဲဝမ်းပြီးငါလည်းပဲဝမ်းပြီး तू ကပါလေငါဆွာလေဘာမှအဲ့တော့ဟိုဘူဘူးချင်းတက်လို့ရကပြိုက်နေတာအကုန်လုံးဘူကောင်းနေလို့ဘုန်းကြီးအဲ့လိုဟောတာခင်ဗျားတို့လည်းဟောပြီးပြီလေဒီလိုပုထုဇဉ်ဘူကောင်းလေးဘယ်သူဘယ်သူမှအမျက်တင်ရမရှိဘူးလုံးကြီးစီပါလေခင်ဗျားကောင်းတယ်နဲ့ဟို तू ကမျက်တယ်ငါနှိမ့်တယ်လုံးမနေနဲ့အကုန်လုံးအပေဝမ်းပြီးပြီဒီလိုလေအပေဘေးကကျတော့ဒီသူတော်ကောင်းညာမှာပိုင်အောင်မကျိုးပါနဲ့အပေပြည့်ကြတော့တတိတကျတော့သိမေးရဘူးစီးရင်သာပေါ်လေမျက်နှာလိုက်မနေဘူးသူတို့အတူတူအပေဝင်ရပြေးတယ်သူတို့ပုထုဇဉ်ကပုထုဇဉ်ပုထုဇဉ်ပေါ်မှာပဲအကောင်းသိနဲ့မကောင်းသိမကောင်းသိကဘိုးပေါ်မှာဟောပုဂ္ဂိတ္တာပေါ်တယ်ခိတ္တာတော့နေကြတဲ့ပုဂ္ဂိုလ်တွေလေလောဘတော့နဲ့ဒီတော့လောဘသက္ကာကြီးတပွားပွားဒေါသသက္ကာကြီးတပွားပွားမောဟသက္ကာတပွားပွားဒိဋ္ဌိသက္ကာတပွားပွားမာနသက္ကာတပွားပွားလူဖြစ်တဲ့လူစကားတွေတဖွာဖွာပေါ့။နတ်ပြည်တွေနဲ့နတ်စကားတွေတဖွာဖွာ။မြန်မာပြည်တွေနဲ့မြန်မာစကားတွေစကားတွေတဖွာဖွာ။ပြောမှုလာပြီပေါ့။ဒီနှုတ်တွေကဒီပါဇက်တွေကသူတို့ကောင်စကားဒီဘွားလေးမှကြားမှုနာမှုတာလေ။ဒီလိုဘွားလေးမှပြောမှုသို့ဘူးကကြားမှုရတာလေ။ဒီလိုတွေအခုသူတို့ချင်းချင်းတရင်လူတွေပေါင်းဖက်တွေ့နေကြတာလေ။ဒီလိုတွေသူတို့ကောင်ဖြစ်တဲ့ဘုန်းကြီးကကြီးဒီသူ့ရပြည်တာလာပြည်ကစုံစည်းနေကြတာ။ဒီလိုတွေအဲ့တော့ဒီလိုတွေမနာမကြားလို့ချင်းလူလူမိကလာအမှန်တည်းနိုင်ရတယ်လေသူလူလေးတော့ပေါက်တာပါပုထုဇဉ်ကပုထုဇဉ်ပေါ်မှာပဲတိတိတာပေါ်တယ်တိတိတာတော့တော့မှနေကြတဲ့ဟာတွေသူတို့တိတိတာဆိုတော့အကောင့်တစ်ခုမှမရှိဘူးလေတတ္တဝါတွေကိုကောင်းစားကြတဲ့တိတိတာတွေတစ်စုံတစ်ခုမှမရှိဘူးတိတိတာဆိုတာအကောင့်ကိုပယ်ရှားမယ်တဲ့လေနည်းနည်းတိတိတာလည်းအညစ်ကြီးပဲညံ့တာတိတိတာလည်းအညစ်ကြီးပဲတော့ကျွန်တော်တို့အိဗယ်လေးတွေပြောတဲ့ကညင်ွမ်းစရာတဲ့တရားသင်္မန်းတဲ့ပြည်ပြာရှင်ရဲ့တဲ့ပြည်ပြာလာကြမ်းတဲ့ပြည်ပြာသူတော်ဘုံနေမျိုးတို့ပြည်ပြည်ကြောင့်သတိတဲ့ပြည်ပြာဒီလိုဒီအဲ့ဒါသူတော်ဘုံတရားနဲ့တွေ့လို့မှသူတော်ဘုံပတ်နဲ့ရောက်မှန်းနိုင်ကြရဲ့ဖြစ်တယ်လားနောက်ထည့်ချင်းခံရပြီလို့ကိုယ့်ကိုယုံကြည်ထားလိုက်ပါဘုရားဒီလိုဒီပေါ့မြောက်သွားတဲ့ပုံပုံလည်းကိုယ့်ရဲ့ဉာဏ်ကြီးဉာဏ်တွေအထူးကြီးဟိုမချုံပါဘူးအထူးကြီးမချုံပါဘူးဘာဖြစ်လို့သူတို့ကပေါ့မြောက်သွားကြကြလဲပေါ့ဒီလိုဒီတိပိတာကိုအပြတ်နှိမ်နေပြီကွာအထုတ်နိုင်ပြီလို့ပေါ့သူတို့ဒီဒါမို့တမာဒီနေ့ထူထောင်နေဆိုတော့စိတ်ကိုညင်တဲ့အောင်ဟိုမြောက်နဲ့တူတဲ့စိတ်ကိုဘလဝါကျဲနေစိတ်ကိုညင်တဲ့အောင်တဏှာတွေမှာသူ့ရဖြစ်နေဧကက္ခရတာတခုသေးတော့နေရာကိုသူ့ရဖြစ်နေညင်တဲ့အောင်ထားနေတာအဲ့တော့စိတ်တတ်ဓမ္မတော်ပါဟုလို့ခေါ်တယ်အဲ့တော့ပြီးသွားခုံပေါက်ကမှရောက်ရခါနဲ့စိတ်ကိုတဏှာတွေမှာညင်တဲ့အောင်ညင်တဲ့အောင်ထားနေတာကောင်းပါပြီတဲ့သို့သောမယင်ကြည်သေးဘူးတဲ့သူတို့စိတ်တန်တာနာတုက္ကဝါဝိပဿနာလုပ်အထုတ်တယ်ဆိုတော့စိတ်ကိုကြည်ကြည့်အောင်ဆုံးမနေတာသူတို့တွေမင်းဖြစ်ပြတဲ့မင်းဖြစ်ပြတဲ့ဆိုတော့ဟိုပြတ်တယ်ကိုမရှိမိမှနေရောပေါ့မပြတ်တဲ့တရားကြောင့်မှမရှိတာကိုနိဗ္ဗာန်ပရမတ်ကလွဲပြီးတော့ကျန်တာအကုန်လုံးဖြစ်တဲ့နေတယ်
ရဟန္တာမြတ်ကြီးတို့ဘုရားကိုယ်တော်မြတ်ကြီးတို့ရတဲ့တပ်ပြီးတဲ့ဉာဏ်တွေလည်းဖြစ်ပြတယ်။အရဟတဘုရားတပည့်ဉာဏ်တွေလည်းဖြစ်ပြတယ်။တပ်ပြီးတဲ့ကာလလိမ့်ကြတဲ့မလွန်တဲ့တရားတွေကိုဒီလောက်အထွတ်မြတ်ဉာဏ်တော်ကြီးတွေတော့မှဖြစ်ပြတရားတွေဖြစ်ပြပေးရကြတော့မလွန်နိုင်ဘူးမလွန်နိုင်ဘူး။နိဗ္ဗာန်ပရမတ်ကလွဲပြီးတာကျန်တဲ့အကုန်ဖြစ်ပြနေတယ်ပဲ။သူတို့ယတိတ္တဆုံးဖြတ်ချက်ချတာပါ။ဘုရားတပည့်တင်ခါလာဆိုတာအကုန်လုံးပါပါတယ်ကျေပြတယ်ဘယ်လိုလိုပေါက်ထားပါအခုကာမိဇ္ဇနာနိဝရဏလေကာမိဇ္ဇနာနိဝရဏလောဘပေါ့တရားကလောဘပေါ့လောဘကတပည့်တင်ကလောဘဖြစ်ကြမှာပေါ့လောဘတကားတွေပြောမှာပေါ့သူတို့ဒီအဲ့တော့ຢာတဲ့ညူတဲ့အဲ့တွေးတာကြားတာကာမဝိတ္တလို့ခေါ်တယ်ကာမဝိတ္တလို့ခေါ်တယ်နိဝရဏဖြစ်နေပြီပေါ့လောဘနိဝရဏကာမိဇ္ဇနာနိဝရဏဖြစ်နေပြီပေါ့ပြောလို့လဲလောဘတကားတွေပွားပါသူတို့ရောသာသာကြီးတပွားပါသူတို့အဲ့တော့ဟိုကိုယ်ဆိုင်ဝင်လာတဲ့ဖောက်တယ်ကိုဘယ်လွတ်ခံမလဲပေါ့သူတို့မဝဲခြင်းဝဲကြောင့်တက်ပါပြောမှာပေါ့ဒါလောဘဥစ္စာတွေတကားတွေပေါ့ကာမိသန္တနိဝရဏပေါ့သူတို့အဲ့တော့မရှိရင်လည်းရှိရကောင်းမှမတင်နဲ့အမှန်တရားပေါ့သူတို့မညံ့ပုံညံ့မပေါ်တယ်တားပြီပေါ့သူတို့အဲ့တော့ရှုတတ်တဲ့ဉာဏ်သမားကြော်လဲမင်းတပ်ပြီးသင်္ခါရအနိစ္စမင်းနဲ့အနိစ္စတရားပဲအနိစ္စရောက်နေသင်္ခါရတရားပဲဒါပေမဲ့ကျေကောင်းမှာအိပ်ပါတိကောမမေ့သေးနဲ့ဆရာတော်ပြည့်ရဲ့ဆုံးပါလားကျေကောင်းမှာအိပ်ပါတိကောမမေ့သေးနဲ့တဲ့သူတို့တွေအဲ့တော့လောဘပေါ်လို့လောဘပေါ်တယ်ကြောက်အောင်မှာလားဆိုတော့လောဘနဲ့နေလို့လောဘနဲ့တင်ဟိုပိတ်တာလေဒီဓမ္မနေရမှာကဘယ်သူမှမလွန်နိုင်ဘူးပေါ့သူတို့တွေလောဘနဲ့နေလို့လောဘနဲ့တင်ပိတ်တာဘုံပဲဒေါသနဲ့လို့ဒေါသသဒေါသတွေတင်နေရတယ်မောဟနဲ့နေလို့မောဟနဲ့တင်တတိခံပဲဒါကပရမတ်တရားတို့ရဲ့မဖောက်မပြန်တော့လမ်းကျင်အမှန်ပေါ့အဲ့ဓမ္မနိယာမလို့ခေါ်တယ်သူတို့ဒီသို့တော့ဒါကမရှိတော့လေလောဘပြင်းတဲ့ပိဋကဘုံပို့မဲ့တရားလေးရန်သူအစ်စ်ပေါ်လာတာပေါ့သို့တော့သို့သော်ပြောလို့အိဟိသာသမပတ္တရှိသမဘသူကခေါ်လောဘကခေါ်ဘသူကခေါ်လောဘခေါ်အဲ့တော့အဲ့အိဟိပတ္တိကတန်တိတိကလိုက်လိုက်ပါလားတန်တိတိကတာမပတ္တိတဘောတာမညံကိုယ်တိုင်ပတ္တိတဘောအမြင်ရှုလိုက်အဲ့တော့ပေါ်တဲ့လောဘလေးရှိမရှိအဲ့တော့ชูเรญญานเนี่ยကြည့်တယ်တော့လောဘရှိတာပြောမှာမရှိတာပြောမှာလားရှိတာပြောမှာပါဗျာအရှုခံလောဘတွေလာနေတာชูเรญญานာမဲ့ကဒီလိုဒီအဲ့တော့ဒီလောဘကိုဘာပါတတ်နိုင်အောင်မလဲပေါ့ဘယ်လိုပြီးလဲပိတ်တာပေါ့ပြစ်ချနိုင်အောင်မလဲပေါ့ဒီလိုဒီအဲ့တော့အပေ၄ပါးခန္ဓာချုပ်ကြီးယုံနေတဲ့နိဗ္ဗာန်တက်တော့တယ်ဘာလို့မျက်မှောက်ပြုတဲ့နိဗ္ဗာန်ရောက်ရမှာပေါ့ဒီလိုဒီအဲ့တော့ဥပါဒါမကြီးထွားနိုင်တော့ဘူးလောဘကအနိစ္စမျိုးချုပ်နေတဲ့ဉာဏ်လာပြီးဥပါဒါမကြီးထွားတော့ဘူးဥပါဒမှာမကြည့်တော့နဲ့ကံကမပြောက်နိုင်တော့ဘူး။သမှုတဲ့တစ္စာသိနေပြီ။ဟောဒီလိုလေဒီခန္ဓာကြီးတော့မပယ်နိုင်တဲ့ခန္ဓာကြီးလောဘလည်းပေါ်မှာပဲဒေါသလည်းပေါ်မှာပဲမောဟလည်းပေါ်မှာပဲပုံကျင်တာပေါ်ပါသေး။အဲ့လိုကြည့်လို့ချင်းဆရာတော်ပြည့်ညံပါလိုက်တာနော်။ပေါ်တော့မကြောက်ပါနဲ့မရှုမိပါကြောက်ပါတဲ့။အဲ့တော့မရှုမိတော့လဲတာမှာပေါ့။အဲ့တော့လောဘအခိုက်ပါမရှုမိရင်ဥပါဒံကြီးထွားပါမယ်။လောဘကတဏှာကြီးထွားတော့ဥပါဒံအထမြမကံအကျိုးမေကအကျိုးမေမှာကပိတ်တာဘုံအကျိုးမေမှာကပိတ်တာဘုံတလူတွေတမရှုတဲ့အပြည့်မရှုတဲ့အပြည့်ရှုရတော့လေဒီလောဘကပေါ်ရင်ကြောက်မှလာဒီခန္ဓာတွေပေါ်ကျင်တာပေါ်မှာပေါ့ကိလေသာတွေနဲ့ဟိုစုကိလေသာစုသောင်းတဲ့ကိလေသာအိုးကြီးကိုတလူတွေပုထုဇဉ်ခန္ဓာကကိလေသာအိုးကိုပုထုဇဉ်ခန္ဓာလို့ခေါ်သည်လောဘတွေစုသောင်းထားတဲ့ခန္ဓာဒေါသတွေစုသောင်းထားတဲ့ခန္ဓာကိလေသာ7ပါး14ပါးဆတ်ထောင်းရကြည်သာအကုန်လုံးစုဆောင်ထားတဲ့ခန္ဓာဒီလိုဒီအဲ့တော့ကာမိစ္ဆနာနိဝရဏဆိုတော့ဒါရကြတဲ့ညူရာတွေပြီးကြတဲ့ကံတာတွေအဲ့တော့လောကီကြီးတွေတွေးပြီးကြလားရှားရေးဖွေနေတဲ့အဲ့တော့စဉ်းစားဆင်းရဲနေမယ်ဆိုရင်အဲ့ဒါလောဘကိလေသာအဲ့တော့ကာမိစ္ဆနာနိဝရဏလို့ခေါ်သည်ဒီလိုကာမဂုဏ်အာယုန်တွေကိုကြံစည်တဲ့လောဘအဲ့တော့ကာမိစ္ဆန္ဒလို့ခေါ်သည်နိဝရဏတားပါလေဘယ်လိုပုဂ္ဂိုလ်တားပါမရှိတဲ့ပုဂ္ဂိုလ်ရှုရဘောမှမသိတဲ့ပုဂ္ဂိုလ်တားတယ်ကျူအကောင်မဆရာကောင်တပည့်ကြတော့ကျူအကောင်မဒီတော့မင်းလဲတပ်ပိတဲ့ကရာနေစာတွေတရားပါပါတော့အဲ့တော့လောဘလေးကနေစာရှုတဲ့ကျမ်းကမဲ့ကဥပါဒံကြီးထွားလာဦးမလားကြီးထွားပါဘူးခေါင်းဆောင်မတက်လိုက်ပြီလေနောက်လိုက်တယ်ဘလို့လူတွေတော့ပေါ်နိုင်မလဲလဲပေါ်နိုင်ပါဘူးဥပါဒံကမကြီးထွားတော့ကံမြောက်ပါဦးမလားကြီးထွားပါဘူးပိတ်တာခန္ဓာရတာရှိပါမလားကြီးထွားပါဘူးအဲ့ဒါကိုဆရာတော်ကြီးကဆိုထားတာဆိုထားတာပေါ်တော့မကြောက်ပါနဲ့မရှိမှုမှကြောက်ပါပေါ်တော့မကြောက်ပါနဲ့မရှိမှုမှကြောက်ပါတပည့်တင်ကလာအိဒါတဲ့မလွန်တဲ့တရားမျိုးပါကျဲကောင်းမှာအိပါဒီကောမမေ့သေးနဲ့အဲအရှုပါကာမိစ္ဆနာကအိဒါအိပါဒီကောအိဒါတန်လေးကောအဲကသိနေတာအဲ့တော့တမှုရတဲ့ဒုက္ခ
ဒုက္ခတပုဒ္ဓသေးလို့ဒုက္ခကြီးနဲ့အာဂါလိကဘယ်လိုဒီဓမ္မဘုံတော်၆ပါးကိုမှလည်းအကျုံးဝင်လက်အသုံးတက်အသုံးတက်လိုက်သေးတပုဒ္ဓကျဲကောက်မှာအိပ်ပါဒီကောက်မမေးသေးနဲ့ဒီလိုပေါက်တာပါညံပါလိုက်တာညံပါလိုက်တာကြီးစံဆိုးသက်တဲ့နိဝရဏဓမ္မတဗုဒ္ဓအဝင်မခံနဲ့တို့လိုဒီအဝင်မခံတော့ထတကားပိတ်လို့ပိတ်တာလို့မရဘူးလေမနောဘောက်ကဝင်နေတာမနောဘောက်ဆိုတာညံနဲ့ပိတ်ပါချူတတ်တဲ့ညံနဲ့ပိတ်ပါကျွတ်တတ်တဲ့ဉာဏ်နဲ့မပိတ်ဘူးကဟင်းနေပွင့်တယ်ကြီးထွားသွားမှာပဲဒီလိုလေးကတော့တန်တရာနဲ့များစူးစမ်းလာတဲ့လောဘအုပ်ချုပ်တဲ့ကံတွေအသင်္ချေနန္ဒဒေါသအုပ်ချုပ်တဲ့ကံနဲ့အသင်္ချေနန္ဒမောဟအုပ်စုတဲ့ကံနဲ့အသင်္ချေနန္ဒကိဋ္တိတာစေပါ၁၄ပါးဓမ္မယကိဋ္တိတာအုပ်ချုပ်တဲ့ကံနဲ့အသင်္ချေနန္ဒကံတတိလေးကံတတိလေးဒီလိုဒီတစ်ခါဉာဏ်တတိဖြစ်ဖို့ကြိုးစားမယ်အခါဒီလိုမေးတာပါဒါပေမဲ့ဒီအစိတအနှောင့်ယှက်အကန့်ကွက်အပယ်လေးကိုပြစ်ချနေတဲ့အပယ်ပုံတိဆောက်တဲ့ဒီချိုးဝါတရားတွေကိုချိန်ကျက်ဖို့ဘုရားကိုယ်တော်ကြီးဖွင့်တော်ပေါ်လာသည်ဒီလိုဒီတမ်းဖို့မရှိရင်ဘာဖြစ်မရှိရင်လူပိတ်ကောင်ကြောက်မှာပေါ့ဒီလိုလောဘပေါ်လို့လောဘပေါ်တော့မရှိဘူးမရှိရကောင်မှမသိမရှိတတ်ပါဘူးလေလူပိတ်ကောင်ကြောက်မှာပေါ့ကြောက်လဲရောက်ခဲ့ပလာပါပြီပိတ်တာလူတဲ့နမမပါဘူးခုလည်းပိတ်တာပေါ်မှာအများကြီးပါမမြတ်တဲ့တတ်တော်ကမြင်တတ်တော်မမြတ်တဲ့တတ်တော်ကပုံများသည်ဒီလိုလေဘာဖြစ်လို့ပိတ်တာပုံရောက်နေလောဘရဲ့အကျိုးဝေးတွေဘာဖြစ်လို့မရေတွေညာနေဒေါသရဲ့အကျိုးဝေးတွေဘာဖြစ်လို့တဏှိခါကြီးရေတော့လို့မကုန်အောင်များနေမောဟရဲ့အကျိုးဝေးတွေဒီလိုလေဒါဆရာကောင်းဥပါဒိကအမိကင်းနေရလို့ဒီလိုလေဓမ္မယထာဘုဒ္ဓညာနာတာပရိယေတိဓမ္မယထာဘုဒ္ဓဟုတ်တယ်မှာကဖရာအာဘောကြနိဗ္ဗာန်ပြသုံးပါတဲ့တတ္တဆရာကောင်းတမားကောင်းမျိုးကိုပရိသီတာဘောမြရရချဘူးကြမြေဝကြသီကကြနှခွန်သောစကားမပြောတယ်ဗျာတခွန်းနဲ့မှာလို့လေးကျေဗျာတရားရင်၄၄ချိန်အလားတူသွားချင်းပေါင်း990ချိန်ပါမလေးရေးချင်းဗျာကိုနေတယ်လားမမာရန်ရတက်တော့ရှိတယ်ဝါတော်55တယ်မှာပေါင်း990ချိန်မှာတယ်တော့ဘလောက်ရေးကြည့်တယ်လဲဗောဆရာမဘေးတင်တယ်လို့ကြောက်ကြကောင်းတယ်မရှိဘူးဒီလိုဒီအစာတတမင်းသားတွေကတကယ်မျိုးအောင်ယူအောင်နေနော်သူတို့ကောင်းမျိုးလေးသူခမဲတော်တဲ့တော်တာပါအရိယာကြီးဝိဉ္ဇဉ်အကြောင်းလကကြီးတကယ်ဖရာရဲ့အရင်းဒီဆုံးဥပဒကကြီးဘယ်လိုလဲသူကိုယ်တိုင်လည်းတော်တာပါဖြစ်တဲ့ဘုံရှင်ကနေပါမိရှင်တာမညာဖရာတို့ကသူပဲမေးပါဘူးဖရာကလည်းအကျယ်ဝေပါမင်းဒိသနာတော်သုံးမှာအ ਨੇ ဆုံးတော်တာပါတည်ခဲ့တဲ့ဘုံရှင်ကချင်းသို့သောပပမိတ်တဲ့ဒီဝရဏအပေါင်းမင်းမလည်းတော့ကိုဂျိုးနေသွားပြီကိုဂျိုးနေသွားပြီဘယ်လိုလဲတောင်းဖို့ဘုံတို့ဖရာနဲ့လေကြီးမျိုးစရာကောင်းနေတာသူတမ်းမဲ့သူအကုန်သွားတယ်ဗန်တီအောင်ကဲချောတရနိုင်တယ်ဒီလိုလေအဲ့တော့ဟိုဘုရားကိုတေချောက်ကြတဲ့နေရာမှာအဇာတကမင်းနဲ့တိုင်မင်းပြီးဒီကလာဟိုလေးစီတော့လွတ်ပြီးဒီကလာလေးလေးစီတော့လွတ်ပြီးဒီကလာဘုရားကိုပြစ်တာခိုင်းတာကိုပြီးညံညံတဲ့ကလည်းပေါ်ထားသေးတယ်အဲ့တော့ပထမတယောက်သွားပြီးတော့ချော်တဲ့ပြစ်ဖို့သွားတယ်ပေါ့လေနောက်တဲ့ဒီလူပြန်လာလို့ချင်းအဲ့လမ်းသာကောင်းတော့နှစ်ယောက်လုလိုက်ကြတဲ့အဲ့လူကိုစီပြတာနှုတ်ပိတ်တာပေါ့လေနောက်တော့အဲ့နှစ်ယောက်ကိုနှစ်ယောက်ပြန်လာမဲ့လမ်းကို၄ယောက်တက်လို့တယ်အဲ့၄ယောက်ကနှစ်ယောက်ပြန်မလာမဲ့တော့အဲ့နှစ်ယောက်ကိုစီတာအဲ့၄ယောက်ကိုလည်း၈ယောက်ကမှစီတာ၈ယောက်ကမှ၁၆ယောက်ကမှစီတာ၅မျိုး၅မျိုးဒီလိုလေအကုန်လုံးဖျားစီရောက်သွားတယ်ရောက်ပါလေအဲ့တော့ပထမဆုံးတယောက်ရောက်လာတာပေါ့ပထမဆုံးပြစ်မှာပုံကိုပြစ်တတ်မှာပုံကိုဖះစီတယောက်ဟုတ်လဲတော့တန်ပြီးသွားတယ်ပြီးတော့မှဘုရားကတကားတဲ့ဒီတန်းကမပြန်တဲ့ကိုတန်းကပြန်တယ်အဲ့ဒါအနှစ်ယောက်ကစောက်နေတာကဘယ်နဲ့အချင်းမပေါ်လာသေးပါဘူးလားမပေါ်လာသေးပါဘူးလားတို့လိုက်သွားကြည့်ဦးဆိုဘုရားနဲ့တွေ့လို့ခေါ်လိုက်ကြတယ်ပေါ့တော့တန်ပြီးသွားပြန်တယ်ပေါ့သုံးယောက်ပြီးသွားတယ်ပေါ့ဘုရားကလမ်းလွှဲလိုက်ကြတယ်တကားတို့ဒီတန်းကမပြန်တဲ့ကိုတန်းကပြန်လေယောက်ကတောက်တယ်ဘယ်နဲ့နှစ်ယောက်ကလည်းမပေါ်လာသေးဘူးတွေ့လိုက်တော့ကျတော့တရားနဲ့တွေ့တရားဟောလိုက်ပြန်ကျွတ်တောင်းဝင်သွားကြပြန်ရောလေယောက်ရဲ့သုံးယောက်ရဲ့ခုနှစ်ယောက်ရှိသွားတယ်ဒီလိုလေးနောက်တစ်ခါအဲ့လေယောက်ပြန်မလာရှစ်ယောက်ကတောက်နေပြန်တယ်မှတ်နဲ့မပေါ်လာသေးပါဘူးလားမပေါ်လာသေးတော့တွေ့လိုက်တော့ကျတော့တရားနဲ့တွေ့ပြန်ဟောလိုက်ပြန်တော့တော့တပန်တီသွားပြန်ရောခုနှစ်ယောက်ရဲ့ရှစ်ယောက်ရဲ့သံဃာပြေးသွားပြီနောက်တစ်ခါဆက်ချောက်ကဘယ်နဲ့ဟိုရှစ်ယောက်ကမပြန်လာသေးဘူးမပြန်လာသေးဘူးတွေ့လိုက်တော့ကျတော့တရားနဲ့တော့တပန်တီသွားကြတယ်ဒီလိုလေသူ့တက်မဲ့လူတွေကိုဘုရားတော်တော်များများသုံးမနိုင်တာကြီးညိုစရာကောင်းလိုက်တာဒီလိုလေအဲ့တော့ပါပမိတ်တာနဲ့ပေါင်းသိပြီးတော့လေသူ့ခဏကိုကျိုးနေပြီကလားဘုရားကိုတေချောင်းကြတယ်ဒီမှာအသင်းပင်တွေအသင်းမဖြစ်ခဲ့လား
ဒီလိုလေးအဲ့တော့ဓမ္မဆရာကောင်းဥပန်လေးကမိဟုမှန်မှုဆိုတော့အမနာခဲရင်လားအဲ့တော့လုံငသောနှစ်ပေါင်း2005ကျော်ကတရားကိုယ်တော်ကြီးသူ့လက်တော့သူ့လက်ထက်တော့အခါကာလတော်မှာတော့မှဆရာမဘေးမသိသေးနဲ့ဆရာမရွှေချေနေလို့ကာလနိခံကျင်သုံးတတ်ကြပါသေး1994ချိန်မှာလို့တော့ဒီနေ့ချိန်ကမှဘုရားလုံတော်မူသောတာ2563နှစ်လွန်သွားပါပြီဆရာမဘေးမသိမပူပြီးတော့လားအေးမကြည့်ပြီဘူးလားဘယ်လိုလဲညံပါတဲ့အမတန်ညံပါတဲ့ဥပန်လေးတရားကိုယ်ကချင်းမကိုချင်းတာမဟုတ်ဘူးနော်ကိုဆရာတော်ကြီးမကိုချီးကျူးတာမဟုတ်ဘူးနော်ညံကိုကြီးကိုကြီးလုံးလို့တလူတွေခုနိဗ္ဗာန်နာချင်းနိဗ္ဗိညွန်ပြတာချင်းဘုန်းကြီးတို့တွေ့နှစ်မျိုးပြိုင်တွေ့နေရတာပဲတခုကပါလေနိဗ္ဗာန်မေတ္တာဘုရားတဲ့အဝင်မခံနဲ့တလူဝင်တော့ချင်းတို့ကမ္မထဘုံမှတ်လိုက်ပေါ့လေဆရာတော်ကြီးပေါ်ချင်တာပေါ်မှာပေါ့ပုပုတုသင်ပုတုသိပြပေါ်လာတယ်တို့တွေဘယ်တခုဘယ်ကိတိတဲ့တခုမှမပယ်မချမ်းတဲ့ပုတုသင်တွေတလူလောဘလည်းပေါ်မှာပဲဒေါသလည်းပေါ်မှာပဲသူကပေါ်တော့မကြောက်ပါမကြောက်ပါနဲ့လေမရှိမှမကြောက်ပါတဲ့ကြဲကောင်းမှအိပ်ပါဒီကောင်းမှမိတ်သိနေတယ်လာလင်းနာအရှုကတရားကြီးတယ်အိဟိသာသမပပရှူသာမဒေါဘကလည်းအိဟိပါဒီကောင်းကအိဟိသာသမပပရှူသာမဒေါဘကလည်းအိဟိသာသမပပရှူသာမတန်ဒိဋ္ဌိကောတာမပတ္တိတဘောတာမညံကိုယ်တိုင်းပတ္တိတဘောရှုလိုက်ရင်ပဲဒီလိုလေးတပ်ပဲတင်သာရအတိတ်ကတရားကြီးအတိတ်ကတည်းကမလွန်တဲ့တရားကြီးပဲသို့သောကံကောင်ပြောခဲ့ပြီပဲအဲ့တော့မိဘပရမမဘယ်ရကျန်တာအကုန်လတ်တဲ့သင်္ကာရအနိစ္စလေးကြပဲရုပ်သာဆိုဘုရားကိုယ်တော်မြတ်တပ်ပြီးတော့ဉာဏ်တော်ကြီးလဲတပ်ပြီးသင်္ကာရအနိစ္စလဲပရိနိဗ္ဗာန်ပြီးတော့ပရိနိဗ္ဗာန်ပြီးတော့တပ်ပြီးတော့ဉာဏ်တော်ကြီးတကွာအဲသေမင်းတာမခေါင်းသိမိတကလားဘဝနေလို့ထုတ်ရတာပုံရောနာနာကာနောနာတဘူရောနာဉာဏ်တော်တာအကုန်လုံးသေမင်းလက်ထဲမှာခေါင်းသိတယ်လားဒီလိုလေးကဲဒီတစ်ခါမင်းနဲ့ပြငါလွတ်ပြီးကွာဆိုပြီးတော့ဘုရားကိုယ်တော်မြတ်ကြီးကဘုန်းတော်ကလည်းဘောင်းတော်နာတာညံတော်နာတာကံတော်နာတကူတော်နာတာတွေတပ်ပြီးတော့ညံတဲ့သူကအကုန်လုံးထားပြီးခဲ့တာဒီလိုလေးအဲ့တော့မတိယမပြိနိဗ္ဗာန်အတင်္ဂရတာနိဗ္ဗာန်ပရမတ်မှာဆံမြတ်နေပြီဒီလိုကြည်ညိုရမှာဟောဒီလိုလေးအဲ့တော့ပေါ်လာလို့ပေါ်မှာပေါ့ပုထုဇဉ်နဲ့ပုထုဇဉ်ကြီးပေါ်မှာပေါ့အကောင်းဆုံးနဲ့မကောင်းဆုံးမကောင်းသိတဲ့ဘိုးပေါ်မှာပေါ့သို့သောပေါ်လာတော့ကြောက်မလားမရှိဘူးမကြောက်မလားဒီလိုချက်ကအမတန်ရေးပါတယ်မှာအမှန်တရားရေးပါလေဆရာကဥပါတိကဒါကိုဆိုထားလားတို့လူအများကြီးကွာပါပြီလေသို့သော်အဲ့တော့နိဗ္ဗာန်မပေါ်သေးနဲ့တာမတ္တဘုရားတဲ့ပေါ်လို့ရှိရင်တို့ကမ္မထပုံမှန်လိုက်တယ်အဲ့ဒါကတနည်းဘုလို့ဆရာတော်ကြီးတော့ပုထုသေနဲ့ပုထုသေကွာမှာပေါ်တယ်သို့သော်ပေါ်တော့မကြောက်ပါနဲ့မကြောက်ပါမရှိမှမကြောက်ပါတဲ့ရဲကောမှာအိပါတိကောမမေ့နဲ့တဲ့တို့လူပေါ်ကျင်တဲ့ပုံကပေါ်လို့နဲ့အိပါတိကောသက်ရမကတန်လေးတိကောအဲ့အိပါတိကောတော့ပါသေးတာမိသားသတိတိကောဉာဏ်ကမဲ့ကတမှုတဲ့တိလို့ဒုက္ခငြင်းငြင်းနဲ့ငြင်းငြင်းနဲ့တည်နေတာကအာကာလိကဒီလိုဒီဓမ္မဓမ္မကုံတော်၆ပါးကနေရာတကတုံတယ်တဲ့ဒီလိုဒီဟိုခမဲတို့ပဋ္ဌာန်းဟောပြီပဋ္ဌာန်းလို့ပဲဝေဘူးဘူးမဖြစ်ဘူးဘူးမဖြစ်တော့လောဘဆိုတာကုသိုလ်လားအကုသိုလ်လားမေးတော့အကုသိုလ်ဆိုအကုသိုလ်ဖြစ်တယ်ကလားချွတ်တဲ့ပုဂ္ဂိုလ်ကအဲ့တော့ဝိပဿနာမဲ့ကုသိုလ်မရပါဘူးလားမရပါဘူးတတိမဲ့ကုသိုလ်ဒီအကုသိုလ်ကခြေတိပြမှရတယ်မဲ့ကုသိုလ်အဘုဒ္ဓဓမ္မကုသလကဓမ္မပါအာရမဏပိသိနာပိတ္တယဒီလိုလေးအဲ့တော့ဆရာကောင်းဥပမာနဲ့ပြဝဲရတဲ့တန်ဖို့ဒီလိုလေးစတတ်ရည်သိတော်တော်ဟိုရည်တက်တက်တက်ပတ်ပြပါများလို့ရင်ဦးကြီးပြည့်သွားပြီဒီကဲတော့ဒီလိုလေးအဘုဒ္ဓတက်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 များသွားရင်အဘုဒ္ဓကိုဦးကြီးပြည့်သွားမှာပေါ့ဒီလိုလေးမရှုမိရင်ပြည့်သွားမှာပေါ့ရှုမိလေကွယ်ပြောက်သွားမှာပေါ့ဒီလိုဒီအဲ့တော့လောဘကိုအနိစ္စမြုံရှုနေတဲ့ဉာဏ်ဒီဥပါဒံကိုလည်းပကြီးထွားသေးဘူးကံကိုလည်းထားမနောက်သေးဘူးပိဋကဘုံတဲ့ကွယ်ပြောက်ပိဋကဖြစ်သွားသေးဒီလိုဒီဓမ္မအပေလေးပါမလားငယ်ရည်စူးစောင်းနေလို့မလို့ဘူးစူးစောင်းလို့တာအပေလေးပါလွတ်ကြသလားဆိုရင်ဘယ်သူမှပဲရောက်ရမှာရှိဘောဒီလိုဒီဘာသာကြလဲဘာသာကြလဲစူးစောင်းနေကြတာပဲဘုဒ္ဓဘာသာနဲ့ဗုဒ္ဓဘာသာနဲ့စူးစောင်းနေကြတာအပေလေးပါကဘယ်သူမှတက်တဲ့မျိုးမဟုတ်ဘူးလေတကြည်တတ်တော့အကောင့်ကြိုက်တဲ့မျိုးကြီးတွေပဲမကောင်းတာဘယ်သူမှမကြုံရင်ဘူးမကြုံရင်မလဲကောင်းတဲ့ဘဝနဲ့မကောင်းတဲ့အကျိုးပေးနဲ့မကောင်းတဲ့အကျိုးမကောင်းတဲ့အကျိုးပေးကအကျုံရတာများတယ်ဒီလိုကြီးတော့မပြောဘူးလားဗာပဲလူတို့ဘဝတွေရဖို့အပယ်လေးပါမှာဘဝပေါင်းထောင်ပေါင်းသိအရင်ကြီးပြုခဲ့ရတာနောက်တဲ့ဘဝကြဖို့ဒီမှာအပယ်လေးပါမှာတောင်းတိမ့်တန်းအရင်ကြီးပြုခဲ့တာဒီမှာတော့ဘဝကြဖို့တဘောရဖို့ရေအပယ်လေးပါးဘွားတွေဂရိကရာတွေအရင်ဒီပြုခဲ့ရတာဒီလိုတွေဒါပေမဲ့သူခုဒီဘွားရတာကတရားတကအပယ်လေးပါးဘွားတွေကအသိဉာဏ်တာ
တော့အပဲလေးပုံကတတိကြီးသောမှာသုခတိပုံကတယောက်မှဖြစ်နေတာခမရရှင်းပြထားဆက်ပြီပဲဒီလိုလေဒါမှကောင်းတဲ့ဘဝနဲ့မကောင်းတဲ့ဘဝမှာမကောင်းတဲ့ဘဝကဘာဖြစ်လို့ရောင်များနေချူရကောင်းမှမသိလို့ပေါ့ချူတတ်တဲ့ညာလည်းမရခဲ့လို့ပေါ့ဆရာကဥပ္ပန္နေကကိဝေလို့ကကိဝေခဲ့လို့ပေါ့ဒီလိုလေဒါမှဗုဒ္ဓဘာသာဖြစ်ရုံနဲ့အရေးမပြီးသေးဘူးအရေးကိစ္စမပြီးကြသေးဘူးဆရာကဥပ္ပန္နေကမိဝဲမှုမှောင်ကျိုးသားပြီးခါလာမှာမိခံပြီးခါလာလက်တွေလည်းကျဉ်ဆုံးတတ်ပါမှာဒီလိုလေဒါမှဗုဒ္ဓဘာသာကအဲ့ဒါတာနာတွင်တရားအစ်စ်မှာတော့ကအချောင်းသမားတွေနဲ့မထိုက်တာဘူးနော်အလုသမားတွေဒီမှာထိုက်တန်းသည်ဒါပေမဲ့ကိုကျင့်တရားလို့ခေါ်တယ်ကိုတိုင်ကျင့်မှကိုပိုင်ရမယ်တရားကိုတိုင်ကျင့်မှငါကျင့်လို့ရပေးတယ်ရတယ်အမျိုးမဟုတ်ဘူးငါကျင့်လို့တည်းရကြသလားဘုရားကိုရမကြီးသူနဲ့လေးတိကဘာတွေပါရမီဖြစ်ပဲကြီးပဲရေတော်တရားမင်းကြီးအဲလက်ဆွဲခေါ်သွားလိုက်မှာပေါ့ငါတိတော့ရပြီကွာမင်းနဲ့လိုက်ကျခေါ်သွားလိုက်မှာပေါ့ပါဇာနာကြီးကြီးတတ်ဒီပါဒီမှာဟောပေးနေတာလုံးမတယ်လေတူသောပါတော်လေဒီကညီသူတွေရောက်လာပခုံးနဲ့ထပ်ခေါ်သွားမှာပေါ့ပါရောင်လောဝါလာတော့တယ်အမျိုးဆုံးဟောရဟောရလို့မတယ်လေဒီလိုဒီတော့ပစ္စတန်အသီးဒီပစ္စတန်ကိုတဲ့အတုမကိုကိုကိုပဲရနိုင်တယ်အငှားအထုတ်လို့မရနိုင်ဘူးအထုတ်တဲ့ရာလာဆိုတော့ဝိညာဉ်ဟိဉာဏ်ရှိတော့ပဲရမယ်ဒီလိုဒီဉာဏ်ဉာဏ်တွေကတယောက်နဲ့တောင်မှတူတာမှမဟုတ်တာပဲကိုဒီလိုဒီဒီဉာဏ်ဉာဏ်တွေကလည်းဉာဏ်ဉာဏ်တွေတဲ့ပုံစံလည်းမဖြစ်ဘူးဉာဏ်ဉာဏ်ဉာဏ်ထက်ကဝိဇ္ဇာကအရင်ကဝိရိယတောင်းတာအထုနေမယ်ဆိုရင်ဝိရိယကြည့်အောင်အထုနေတတိယလည်းကြည်လာတာပဲဝိရိယလည်းမရောတတိယလည်းမပေါ်ရင်တမာရိယလည်းကြည်လာတာပဲဉာဏ်ရဲ့ရှေ့ပြီးအခုကြီးတွေဘောသူတို့တွေအဲ့တော့ဘလောက်ဝကျဲပြီးတော့ပြည့်လွတ်ပြီးတော့ပေါ့ပြည့်လွတ်ပေါ့ဟိုပေါ့လို့ပဲသာပြည့်လွတ်တဲ့စိတ်ကိုညင်အောင်ထားနိုင်ပြီးဒီကာလမှာခန္ဓာတွေဉာဏ်တွေယူလို့တော့ဉာဏ်ကလည်းအဲတိတိညင်ညင်နဲ့ခန္ဓာတွေချူရတော့ရှိတာကိုမြင်နိုင်ပြီဗောခန္ဓာထဲမှာကြိုက်တဲ့ချင်းကြီးဘာမှမရှိဘူးအနိစ္စတွေပဲရှိတယ်အပြက်တွေပဲရှိတယ်အသိတွေပဲရှိတယ်ဘယ်လိုမပေါက်တာပါပြီးတာရဲ့ပြက်တာရဲ့ကုန်တာရဲ့ခန္ဓာရဲ့ချုပ်တာရဲ့အတူတူပဲစကားတွေမျိုးပြောလို့ခင်ဗျားတို့ကညာဝိတ်မသွားပြီလေပြက်တယ်ပဲပြက်ပဲချုပ်တယ်ပဲပြက်တော့ခန္ဓာလည်းပြက်ကုန်တယ်ပဲပြက်သိတယ်လည်းပြက်အတူတူပဲဒီလိုဒီခန္ဓာထဲမှာဘာလဲအသိတွေပဲရှိတော့အသိကိုရှင်းနေရှိတာဝိပါဒနာဟောဆရာတော်ကြီးအဆုံးမကအသေးကိုရှင်းနေရှိတာဝိပါဒနာတလူတွေဘုရုသေးနဲ့ကိုယ်ခန္ဓာပြတဲ့အသေးတလူတွေခန္ဓာထဲမှာညာနေသိရောဒီညာကလည်းဘယ်မှာပေါ်ခန္ဓာထဲမှာပေါ်တာပဲတလူတွေအသေးကိုရှင်းနေရှိတာဝိပါဒနာအတူတူပဲပေါ်အတူတူပဲပေါ်အဲတော့နိဝရဏကမေတ္တာဘုဒ္ဓပေါ်ဆက်ပြည်ရည်သိဆိုတာမေတ္တာဘုဒ္ဓပေါ်တလူတွေအခုကမစ္ဆန္ဒနိဝရဏလောဘပေါ်အဲ့တော့လောဘကမပယ်သေးတာပဲတောတဘာတော့မပယ်နိုင်သေးတာပဲအပယ်ကြတဲ့တဲ့ဒေါသနဲ့ဒိဋ္ဌိနဲ့တွဲတဲ့လောဘကပယ်နိုင်တာဒိဋ္ဌိကွာပြီးတာလောဘတွေအနိုင်ကြံနေသည်ကြံလို့မဟုတ်6နဲ့9နှစ်ကတောတဘာနေတဲ့ဒိဋ္ဌိပြုတ်သွားတော့တောတဘာဒီသွားတယ်ပေါ့သူတို့ဒီပိဋကတ်ကိုကြောက်စီဟာလောဘတော့ပုံသွားပြီပေါ့သူတို့ဦးနာသိကျူးပြီးမဲ့လောဘတွေအနိုင်ကြံနေတယ်ဒါမို့ဆက်ချောင်းမှမအိမ်တော်ကြသည်တသျောက်သမီးစီအောင်ဝေးလိုက်တာတွေဒီလိုဒီမြေပေါင်း400တော့ပြည်သေးမြေပေါင်း800တော့ပြည်သေးသည်ဝိဒါကတရားကပွားကြည့်လိုက်တာ8420ဒီလိုဒီအဲ့ဒါသူမပယ်ပဲကြည့်နေတာသူခံစားတာဘာမှပြည့်မရှိတော့ဘူးဒီလိုဒီအပယ်ပြေးကသိကြီးသွားပြီပိတ်တာပုံရောက်တာအကြောင်းမရှိတော့ဘူးဒီလိုဒီဒေါသလည်းဒေါသလည်းမတူအပယ်ရောက်တဲ့ဒေါသကပယ်သေးတာဒိဋ္ဌိနဲ့တွဲတဲ့ဒေါသကပယ်တာဒိဋ္ဌိပြုတ်ပြီးတာဒိဋ္ဌိနဲ့မတွဲတဲ့ဒေါသတွေကအများကြီးကြံသေးသည်ဒါကြောင့်မိမလေးသေးတော့ငိုတာဘောချုံမချငိုတာငိုတာဒေါသဘောပြင်းတာလည်းဒေါသနော်အဲမဲ့လည်းကိုကိုကလည်းပြင်းတာဘာအဖြစ်ရှိလဲလုံနေတယ်ပြင်းတာဒေါသကိုတိစ္ဆာလို့ခေါ်တယ်ဒေါသဒီလိုဒေါသအလူသားလေးလို့ခေါ်တယ်နှုတ်နှုတ်ရင်းရင်ခင်ဗျားတို့တိတ်တိတ်ကြီးကြီးအာဟုသူအပေပဲလေကြောက်ခဲဥပမာပဲကြောက်ခဲတိတ်တိတ်ကြီးလေးပြစ်ချတော့အပေါ်ပေါင်းနေပါလားမြုပ်သွားပါလားနင်းနင်းမြုပ်တာနဲ့မြန်မြန်မြုပ်တာဒါပဲကွာပါပေါ့ကြည့်ကြောက်ခဲ့ပြတာတော့မြန်မြန်မြုပ်မှာပေါ့နေနေတင်းတင်းကြောက်ခဲ့ပြတယ်ဖိဖိမြုပ်မှာပေါ့မြုပ်တော့မြုပ်မဲ့တရားလေးပဲဒီလိုဒီဒေါသသေးသေးပေါ့ခင်ဗျာအပြစ်မရှိဘူးမအောင်မင်းနဲ့ဒေါသကြတော့ဇဘာရဏီဝရဏဒေါသကြတော့ဇဘာရဏီဒေါသမှမပယ်သေးတာပဲပေါ့မှာပေါ့ဟောကျင်တာပေါ့ပေါ့ဒီလိုဒီပေါ်တော့မကြောက်နဲ့ပေါ့မရှိမှမကြောက်ပေါ့ဒီလိုဒီဒါမို့တတိတနိဗ္ဗာန်လို့ပြောလဲဘုရားကနိဗ္ဗာန်လို့ဟောသည်လောဘကိုကာမိစ္ဆာနနိဗ္ဗာန်လို့ဟောသည်ဟုတ်တယ်ဗျာမပါကြအရှုခံပြတဲ့တာရကသေတာဘာတာရကသေတဲ့ဒီကဇာနာဒီရာဂတွေပါတာအတူတူပဲနော်တက်မဲ့လို့ရာဂတွေခေါ်တာ
လူချင်းတို့လောဘလို့ခေါ်တာနှစ်သက်တို့တဏှာလို့ခေါ်တာအတူတူပဲဒါပေမဲ့လူချင်းနာကဟိုလောကီအာယုကာမဂုဏ်နဲ့လူချင်းနာကလောဘတရားဓမ္မလူချင်းနာကျတော့သံဓာကောက်တဲ့ဘက်မှာသံဓာလို့သုံးသည်လောကီဘက်မှာကျတော့လောဘလို့သုံးသည်လောဘဆိုရင်အပြစ်ရှိတယ်သံဓာဆိုရင်ကုသိုလ်ရတယ်ဒီလိုဒီတောင်မို့ခရတို့သံဓာဝိရိယပြင်းပြပြလာလို့ဒုသာကြပါကျူသာကြပါတလောက်ကနေတူတေးကြရရတဲ့ဥပါနေပြအမှန်နဲ့တွေ့နေမှာပေါ့ပဲတလူလေးအဲ့တော့ဒေါသမပယ်နိုင်နဲ့ဒေါသတွေလည်းငိုတာဒေါသတွေပေါ့အနာရမင်းသိတယ်သူဖယားနဲ့တွေ့တယ်တော့တပါတီးသွားပြီပေါ့အဲ့တော့အပယ်လေးပါရောက်တဲ့သူကလောဘတော့ကုန်သွားပြီဒိဋ္ဌိနဲ့တွေ့တယ်ဒေါသလောဘဒေါသတွေကုန်သွားပြီပေါ့တလူလေးအဲ့တော့အပယ်မကြတဲ့ကိုနာတိလို့ပဲလောဘကြီးအများကြီးကြံသေးလို့လက်ဒီပေါင်း500လက်ဒီပေါင်း1000နဲ့ကိုယ်စီကူတန်းရောက်ဝင်နေတာပဲကိုယ်စီကူတန်းရောက်ဝင်တာလောဘအလုံးလုံးနေတာပေါ့ဒီလိုလေးသူ့သမီးလေးတာနာဟိုတာနာကိတာဝေယဝိဇာလုပ်တဲ့မှာအမတန်အောက်ွက်တဲ့သမီးလေးနယ်လေးတီတော့အနာရင်းတဲ့ကြီးရောက်ကြကြီးရောက်ကြချင်းမိုက်လဲငိုတာပဲငိုတာတော့လာပေါ့ဒီလိုလေးမပက်နေနဲ့ပြိတ္တာထတ်သွားတာဘာမှပြည့်မရှိပေါ့ဒီလိုလေးခမရကျွတ်တော့ဒေါသဒိဋ္ဌိကမပက်နိုင်ကြသေးဘူးအတိနဲ့လည်းပေးရတယ်ပေါ့။ပွားမှုတယ်။ညာနေတယ်ကိုကြံသေးသေး။ပွားမှုနဲ့ညံ့အောင်ပင်နိုင်မှာ၊မဲ့နေပုံနဲ့ပင်နိုင်မှာအဲ့ဒါမှသိချာရသည်။ဒီလိုဒီအဲ့တော့တိမှုနဲ့ပေယူပင်နိုင်ရုံများလေးနဲ့တဘောနှစ်ပါးပါလို့အပယ်လေးပါးပဲသိရရုံနဲ့ရောင်ရတင်းနေနေရပါနဲ့။ဒီလိုဒီအဲ့တော့ပန်းနဲ့ကိုမြောက်ခမနေရောရောက်ကြောင်းပြတော့တန်မင်းအထုနေမှာမှာမှန်မှန်လေးကိုမဆိုးလို့ဘူးနော်။ခင်ဗျားတို့ဘယ်လိုအထုကြီးရလဲ။မှန်မှန်လေးလားတန်မှန်လေးလား။မလေးကိုမနေမမနေဥမနေတော့မနေမလေးမနေလို့မရလားမနေလို့မရလားတန်လိုက်ရတော့မှာဒီလိုလေးဒါမို့ဤပိညွန်ပြဘလောက်ခင်ဗျားတို့အမှန်ကန်နဲ့တွေ့နေမှာတော့ဝိရိယလေးတိုးလိုက်ပေါ့တိုးကြိုးစားလိုက်ပေါ့ဒီလိုလေးဝိရိယဘယ်သူမှဟိုဝိရိယခန်းချောက်တဲ့ပုံကိုတယောက်မှမပေါ့ဘုန်းလို့ရှိကြီးသားလေးသူရှိသူမဲ့သူရောဝိရိယဒီများအကုန်ပိုးအောင်ပြီကလားအသုံးချဖို့ရေးကြည့်တာဒီလိုလေးဒါမှဝိရိယကရှိသည့်မဲ့သူဇောဝိရိယအကုန်ပုံတော့အသုံးချဖို့ရေးတန်မှန်တောင်းနေကြပါသည်နဲ့မနှောင်နေကြပါသည်နဲ့ထိုက်တန်တဲ့ပုဂ္ဂိုလ်တွေနဲ့ဖြစ်တဲ့ကလားဝိရိယရော့လိုက်လွယ်ကျော်သွားနိုင်သည်အလွယ်ကျော်မခန်းကြပါနဲ့အလွယ်ကျော်မခန်းကြပါနဲ့လွယ်ကျော်သွားပါဖြစ်မယ်လွယ်ကျော်သွားရင်တို့အပေပေးကသိနေရသည်ဘူးတပွားနှစ်ပွားလားအပေလေးပါသိရပါပေါ့သို့သောတန်တရာပြီးတော့မှမဟုတ်ဘူးလေပြီးတော့မှမဟုတ်ဘူးဘောအများကတန်တရာကလာအောင်မဥနာတိဆက်မြက်လာအောင်မမိုးမနမတဲ့နေပါမညံ့ပေါ့မပြုတ်နိုင်မချင်းဥနာတိဆက်ပြတ်တယ်လို့ထုံမှမကြီးတန်တရာတန်တရာကဥလိုမဆုံးနာလိုမဆုံးသေလိုမဆုံးဥနာတိဆက်မြက်တော့တန်တရာလို့ခေါ်သည်တော့ဖြစ်ပြက်တွေဆက်မြက်တယ်လည်းကအစင်တန်တော့တန်တရာလို့ခေါ်သည်တခဏအသေးလေးတွေဆက်မြက်တယ်လည်းကအစင်တန်တော့တန်တရာလို့ခေါ်သည်ဒီလိုလေးတော့အသေးလမ်းတွေကတန်တရာလို့ခေါ်သည်မသေးလမ်းတွေကမက်ကင်းကင်းလို့ခေါ်သည်အမတိတရားမတိတရားမတိတရားမှာအထုတ်ကိုဖြင့်နေမယ်ပြင့်နေမယ်ဆိုလို့ရင်သေဘာမွာသေးလို့ပေါ့သိရတာအမရသေးလို့ပေါ့အဲသေဘာဝါကြပါတော့သိရတာအာရကြပါတော့ဥရှိခိုင်နေသိလုံးမနေကြကားမှလည်းသဘောကပေါက်ကြလားပေါက်ပါရဲ့အဲခင်ဗျားတို့ဒီမှာမတိတရားလေးကအမတန်ထိုက်တဲ့တန်တန်တွေ့နေရတာစိုးစားပြတဲ့ဟိုအရာရှိကြီးမြောက်ညှို့မှုမြောက်ဘူးညှို့မှုမြောက်ပဲဘာမှသိမသွားကြဘူးသိမလားမဟုတ်ဘူးသူတို့ယာလူကကြီးတယ်ကိုသူတို့ယာလူကြီးလေးဘုရားဝတရားဝဖြစ်လေးလေးဥစ္စရဏကျွဲဝလေးလေးဘုရားဝတရားဝဖြစ်လေးလေးသူတို့တွေဒါမှမဟုတ်ယနေ့တစ်ထိပ်လက်ပြန်ကခွေးကြီးတွေတကားတွေပေါ်လာတာသူတို့ကောင်းညာဝမ်းနဲ့ကျင်းအောင်အထုတ်တဲ့ပုံကိုဘာအပယ်လေးပုံနဲ့ထိုက်တာမလဲပေါ့သူတို့တွေခုစဉ်းစားဆက်ပြရေးသေးဆက်ပြရေးသေးဆိုတခြားမှမဟုတ်တော့ပဲနိဝရဏမေတ္တာဘုရားလေးပဲအဲအကုန်လုံးတားလို့သားဆိုတော့မရှုတတ်ရင်တားတော့မရှုရှုတော့မှမသိတားမှာပေါ့ကျောဘာမှသိရင်အဲ့တော့ဝိပဿနာဖြစ်တယ်မရှိကောင်းတဲ့တရားမှမရှိပဲကိုနိဗ္ဗာန်တမျိုးမှတွဲပြီးကျန်တာမရှိကောင်းတာမရှိဘူးတို့တွေအဲ့တော့နိဗ္ဗာန်ကျတော့အာရုံပြုရမယ့်မျိုးကိုအဲ့အာရုံပြုရမယ့်နိဗ္ဗာန်ကိုအာရုံပြုနိုင်ခင်မှာပေါ်ကျင်တာပေါ်ဝဲတယ်ပေါ်မှာရှိကောင်းကြည့်တယ်ပဲကောက်နာပေါ်ပေါ်ဆုံးတာပေါ်အကုန်လုံးအိဆာမျိုးတွေပဲတို့တွေအပြက်ခန္ဓာတွေကပြိုင်နာပြအပြက်တွေပဲပေါ့အတိခန္ဓာတွေကပြိုင်နာပြအတိတွေပဲပေါ့ဒါလို့လေအဲ့တော့အပြက်ခံတာတွေကပေါ်ကျင်တာပေါ်ပေါ်အပြက်လေးတွေပဲလောဘနာမရတာလောဘပြမှာအပြက်နာမရတာဒေါသပြမှာအပြက်နာမရတာမောဟပြမှာအပြက်
ဲ့လိုလေပုံစံနာပြတယ်ပြတ်ကောကအပြက်ကြီးတယ်ပဲအပြက်ကညူးတယ်ပဲဒီလိုဆိုတော့ပေါက်ထားပါအကမိဆန္ဒနိရဏအမှန်အပြက်ပဲလောဘအပြက်ပဲဒေါသဆိုလေဒေါသမျိုးဗျာပါဒနိရဏပြင်းနေနိရဏနေမှာနိရဏကိုဘုရားကဟောပိတာဟောအရှုဝံကျတော့ပတ်ကြည်တာသဒေါသသေတဝါသဒေါသသေတဗလာနာတိဒေါသကလေးပေါ်ရင်ဒေါသကလေးပေါ်လို့ဒီပရုသီယမတမှုတရားဓမ္မနိပါတုဟာစိတ်တသမိဝရဏီပေါ်လာတဲ့ဒေါသကလေးအဖြစ်ကိုလည်းသိဝေယဓမ္မနိပါတုဟာစိတ်တသမိဝရဏီပေါ်လာတဲ့ဒေါသကလေးအဖြစ်ကိုလည်းမြင်အောင်ကြည့်တမှုတရားဝေယဓမ္မနိပါတုဟာစိတ်တသမိဝရဏီပေါ်လာတဲ့ဒေါသကလေးအဖြစ်ကိုမြင်အောင်ကြည့်ဒီလိုလေးအဲ့တော့နာမေရာဒေါသပါပြတ်ကွက်ကအပြက်ပါပဲနာမေရာဒေါသပါပြတ်ကွက်ကအပြက်ပါပဲနာမေရာလောဘပါပြတ်ကွက်ကအပြက်ပါပဲကာမိသနာနိဝရဏလောဘတက္ကောကအပြည့်ဗျာပါဒနိဝရဏအဲ့တော့ဗျာပါဒနိဝရဏဒေါသတက္ကောကအပြည့်သီနမိတာနိဝရဏသီနမိတာနိဝရဏအဲ့တော့နိုင်ပြီးတာနိုင်ပြီးတယ်လည်းအပြည့်ပဲလေဒီလိုလေးဥဒိသကုဝသနိဝရဏအပြည့်တယ်ပဲဒီလိုလေးဝိသိကတာနိဝရဏအပြည့်ပဲပြည့်ပြည့်ခန္ဓာကပေါ်ကျင်တာပေါ်အပြည့်တယ်ပဲလေဒါရယတိပြမတာအတိပိုင်းမှာအလုပ်ပိုင်းနေအတိပိုင်းမှာအလုပ်ပိုင်းနေတလူလေးရတဲ့ခန္ဓာကပြက်မဲ့ခန္ဓာပြက်လည်းပြက်နေတဲ့ခန္ဓာတလူအပြက်ခန္ဓာကပေါ်ကျင်တာပေါ်အပြက်တွေပဲပေါ်မှာပေါ့တိုက်နေတာပြက်အပြက်ခန္ဓာကအပြက်တွေပဲပြမှာပေါ့ဒေါဘာပြက်တယ်ဒေါသပြက်တယ်မောဟပြက်တယ်ဆိုက်မှုပဲကွာသည်အပြက်ကအတူတူပဲသဘောကပေါက်ကြလားပေါက်ပါရဲ့အဲဒါဖြင့်နိဝရဏဆိုလို့ကြောက်အောင်ပါလားမရှုမိမှာပဲကြောက်အောင်ပါလားပေါ့အဲ့တော့ဆရာတော်ဘုရားပေါ်တော့မကြောက်ပါနဲ့မရှုမိမှာကြောက်ပါတလူဒီဒါမို့ရန်သူပင်ဖြစ်နေတာလားအဆက်ဆံရင်ကောက်လာတဲ့ဖျားနှိပိညွန်တဲ့တဲ့လိမ္မာရင်ကြီးစွာဆက်ဆံတယ်တဲ့ကိုမမဲခင်အများရပါပေါ်လားတဲ့ဒီမဲခင်ကြီးလောဘကပေးတဲ့မဲခင်ဒေါသကပေးတဲ့မဲခင်တလူဒီဒါမို့ဒေါသနဲ့ဒေါသနဲ့တဲ့ငရဲ့တော့မရှုမိတဲ့ပုဂ္ဂိုလ်ရှုရပေါ်မှာမသိတဲ့ပုဂ္ဂိုလ်တလူဒီဒေါသကပြိသွားတော့တောကပတိတို့ကဒုက္ခဒေါမနသဥပါယတာတွေဩဇာပိဒသင်္ခါရတွေသင်္ခါရပိဒငရဲ့ခန္ဓာတွေအစင်တတ်သွားမှာပေါ့တို့တို့တန်တရာတတ်သွားမှာပေါ့တန်တရာပြတ်နေရင်အဲပဋိသုံမှာပြတ်နေရင်ချူရမှာပေါ့ချူရမှာပေါ့ဒါကိုကျိုးကိုစီကွာအစစ်ဖြစ်တဲ့လုပ်လေတို့တို့အဲမျိုးရပါပြီနော်ဘယ်လိုပဲဖြစ်ဖြစ်ဒါနိဝရဏရဲ့အသေးရတော့တော်တော်လေးသဘောပေါက်ပေါ်လာပါပြီนิพพานก็ไม่ได้ปูดาบะโลภะก็นิพพานะโลပြောရင်กามิสันดานิพพานะသူတို့လေအဲ့ဒါဘယ်လိုကြောင့်မို့นิพพานะဖြစ်တယ်လဲမရှုမိမရှုရဲရှုရကောင်းမှမသိတဲ့ပုဂ္ဂိုလ်นิพพานะပဲရှုရကောင်းမှသိတဲ့ပုဂ္ဂိုလ်じゃတော့မဲ့ပေးတဲ့တရားပဲလောကီမဲ့ပေးတဲ့တရားပဲပင်စည်းကြီးကမဲ့ပေးတဲ့တရားပဲပုပ္ပဘာကမဲ့ပေးတဲ့တရားပဲပုပ္ပဘာမဲ့ရှိပြီးမဲ့ရှိပြီးမဲ့ရှိမှနောက်လိုက်မဲ့ကသောတပန်ဒီမှာသောတပန်ဒီမှာညာလာမှာပေါ့ဒါလို့လေပင်စည်းကြီးကမဲ့ပေါ့အင်္ဂါကောင်၅ပါးနဲ့ပြည်စုံတဲ့မဲ့ပေါ့ဒါလို့လေအာယုန်တက်နေပြီပေါ့အာယုန်တက်တဲ့မဲ့ဘယ်သူပေးလဲလောဘကပေးတာပေါ့ဘယ်သူပေးလဲအနိစ္စပြပြီးတော့မှအကျုပ်အနိစ္စရောက်တဲ့ခန္ဓာမြင်အောင်ကြည့်ပါမြင်အောင်ကြည့်လို့ရင်ခင်ဗျာလောကီမဲ့ယူလိုက်ပါမပြောဘူးလေပြောပြီးတယ်ကဲလို့ကျွန်တော်ဒေါသပါဒါပါလားဒီဝရဏပါခင်ဗျာရှုဖို့ရတယ်တဲ့ရှုရအောင်မှသိတယ်တဲ့ကျွန်တော်အနိစ္စပြပါပြီခင်ဗျာအဲ့တော့လောကီမဲ့ယူလိုက်ပါဆိုပြီးတဲ့ကမပြောတယ်လည်းပြောပြီးတဲ့ကဲတော့တလူတွေဒါမို့ပေါ်တာမကြောက်ပါနဲ့မရှုမှုမှကြောက်ပါတလူတွေရှုမိတာလည်းအခုကြည့်တာဒေါဘာကလည်းကိုယ်ကိုမှတ်ပေးတာပဲဒေါဘာလည်းကိုယ်မှတ်ပေးတာပဲတလူတွေမှတ်ပြီးတော့ဒေါဘာကိုရှုလို့ဒေါဘာကအနိစ္စမြင်အောင်ရှုနေတော့တောကတွေပရိဒီဝါတွေဒုက္ခတော့ဒေါမဥပါယတာတွေဟိုဒါပြီးတဲ့သင်္ခါရတွေမမြောက်တော့ဘူးမလာတော့ဘူးမလာတော့ဒီမှာဟိုတဏိဌာန်ဘုံနဲ့ပျောက်နေပြီပေါ့ငရဲ့ဘုံနဲ့ပျောက်နေပြီပေါ့ဒါဖြင့်ဒီငရဲ့ဘုံဘသူကဖြောက်ပြီးမက်ခင်ကဖြောက်ပြီးမက်ခင်ဘာဖြစ်လို့ပေါ့အနိစ္စမြောင်းရှင်နေတယ်ပေါ့အနိစ္စဘသူကပြားလောဘကပြားအနိစ္စရဲ့လို့ဘသူကပြားလောဘကပြားလောဘကပြားဒီလိုဒီဒါမို့ဒီလိုွားတယ်ဒါပေါ့ဂျက်ကောင်းကအိပ်ပါတိကမမေ့သေးနဲ့ခန္ဓာကြီးအိပ်ဒါကမှပတ်ပါကြီးကမှခေါ်နေတာပဲလောဘလေးလောဘပေါ်ပြီးခေါ်လိုက်လောဘသေးလေးပေါ်လို့ခေါ်လိုက်မောဟသေးလေးပေါ်ပြီးခေါ်လိုက်ခွင့်ရနာပေါ်ပါသေးအရှုခံနေပဲအိပ်ပါတိခေါ်နေပဲဒီလိုလေအဲ့တော့ရှုတတ်လို့ရှိရင်နာမေရာလောဘဒေါသတွေပါအမှန်တော့ပြကောကတော့အပြက်ကြီးကြပါပဲအနိစ္စတွေပါပဲ
နိဒာပဲဆိုဆိုဒုက္ခပဲဆိုဆိုအနာတပဲဆိုဆိုအပြည့်ပဲဆိုဆိုအတိပဲဆိုဆိုကုန်းနဲ့ခန့်နဲ့ချုပ်တယ်ပဲဆိုဆိုဒီလိုဒီအဲ့တော့ဒါမို့ဆရာတော်ဘုရားကြီးကနိရဏနဲ့တတိပဏ္ဏပြည့်ပြီတကားလားဓမ္မဘုံတော်ရဲ့တတိပဏ္ဏရဲ့နိရဏရဲ့ညှိပြီတကားလားဒီမှာအဆုံးမပြီလဲတော့ခမကြီးတို့ဒီပဲသားမိတယ်ကျေးဇူးများလိုက်ကျေးဇူးများလိုက်တာဒါမို့တည်ပြောတယ်တရားလို့ခေါ်တယ်ဒီတရားမျိုးနာမှာတည်ပြောတယ်တရားနေလဲနေပြောတယ်တရားနေတော့လဲနေပြောတာပေါ့နေတော့ကအသက်ရှင်တော့တရားနဲ့အသက်ရှင်တော့နေပြောတာပေါ့တည်တော့လဲအပေပြီးကသိအေးတာတည်ပြောတာပေါ့တော့ဒီတရားမျိုးနာကြမှာနေပြောတယ်တရားတည်ပြောတယ်တရားဘယ်လိုဒီမဟုတ်လို့ရှင်ချူရကောင်မှမသိပါဘူးသူကြောက်ကြရည်ပေါ့လောဘနဲ့နေလောဘလောဘနဲ့နေလို့လောဘနဲ့သိမ့်ပိတ်တာပေါ့အမြင့်မပြတ်သာဝရမကြီးကြတဲ့တတ္တဝါပိတ်တာခေါ်တာဟုတ်ဘယ်လိုဒီအဲ့တော့အကျိုးပေးရတဲ့ကြောက်ကြရည်တွေပေါ့အကျိုးပေးရဲ့ဖြစ်နေတဲ့အကြောင်းရင်းကလည်းကြောက်ကြရည်ပေါ့ဘယ်လိုဒီအဲ့ဒါမရှုမင်းရတော့လည်းကြောက်အောင်ပေါ့ရှုမင်းတော့လည်းဝမ်းမြောက်အောင်ပေါ့ဒီလိုလေတဲ့ဝမ်းမြောက်ဖို့လဲကိုယ့်ဘုံမှာမူတည်တာပဲကြောက်ဖို့လဲကိုယ့်ဘုံမှာမူတည်တာပဲရှူရကောင်မှမသိကြောက်ဖို့ပဲရှူရကောင်မှသိလဲဝမ်းမြောက်ဖို့ပဲဒီလိုလေဒါမို့ဘုရားကိုရမကြီးကဝမ်းမြောက်သိခြင်းလို့ဒီသုံးပါးနဲ့အမွေထားကြပါပြီသဘောပေါက်ထားကြပါဒါမို့ဘုရားအလိုရကြဘုရားအဘော်ကြဖြစ်ကြည့်လို့ချင်းဆရာတော်ဘုရားကြီးကပေါ်တော့မကြောက်ပါနဲ့မရှိမှုမှကြောက်ပါဒီလိုလေမရှိမိတော့လဲရှူရကောင်မှမသိတော့လဲนิพพานะได้มัตตพุทธะเนี่ยเตียริมัตตพุทธะเนี่ยเตียริมัตตพุทธะเนี่ยมันก็อเปริบะต้นชาเนี่ยเตียริไอ้โหลดิเออก้าวในเนี่ยก็ตาเลยซูในเนี่ยก็ต้นชายันดูสิดิอ๋อเป็นรูปปุคคตะยันดูแลชู่อ่ะกองมาไม่ติดอ่ะปุคคุไม่ชู่ตัดแต่ปุคคุไอ้โหลดิชู่อ่ะกองมาแล้วติดเลยเสียกองอุปาทิตะลีคันมั่นเนี่ยโหลชู่อ่ะกองมาแล้วติดเลยชู่แล้วชู่ไม่ได้ဆိုเนี่ยบาปูตะชู่ออกมาได้แลတကယ်ကြရဘူးလေမဘူးရောခဏတို့ပေါ်မှာမူတည်နေတာပဲမရှုတတ်တော့လေဘူးအပူဝင်ရမှာပေါ့ဒီလိုရှုတတ်တော့လေအေးရမှာပေါ့အေးရင်လည်းကိုယ်ပေါ်မူတည်တာပဲပူရင်လည်းကိုယ်ပေါ်မှာမူတည်တာပဲဒီလိုသဘောပေါက်တာပါဒါမှပေါ်တော့မကြောက်ပါနဲ့မရှုမှာကြောက်ပါအကုန်လုံးသဗ္ဗေသင်္ကာရအနိစ္စတဲ့မလွန်တဲ့တရားတွေပါအကုန်လုံးကောင်းအောင်ပြောထားကြည့်လေအရဟတမအရဟတဘုရားတတ်ပြီးတော့ဉာဏ်တော်တွေအကုန်လုံးအနိစ္စတွေအနိစ္စမျိုးတွေဘယ်ဘာကြောင့်နေတာသင်္ခါရတရားတွေနိဗ္ဗာန်ပရမတ္တရဲ့အကုန်လုံးသင်္ခါရတရားတွေအနိစ္စအနိစ္စပြမယ်တရားတွေဒီလိုဒီဓမ္မဘုရားကိုယ်တိုင်ပြိဋ္ဌာန်မှာပြုတဲ့သုရဏမှာတတ်မြင်တဲ့ဉာဏ်ရင်းတဝါဘုံရောနာနာကံရောနာဒဂောရောနာဉာဏ်ရောအကုန်လုံးဖာပြခဲ့ရသည်အကုန်လုံးသိမြင်လက်တယ်မှာဝါဘအခရာသည်ဒီလိုဒီအတိခါနိုင်တဲ့ဥသာပဲမသိမှပြီးနေပါလွတ်လွတ်ကျွတ်ကျွတ်ကြွားသွားလို့မသိဒီလိုဆိုဘာပေါက်ထားပါဒါမြင်ကြရလို့ပေါ်လာမကြောက်ပါနဲ့မရှိမှကြောက်ပါဒီဆက်တယ်ရည်တခြားလားနိဝရဏရဲ့နာမည်ပဲလားနိဝရဏနိဝရဏအဘိဓေကမေမေတ္တာဘုရားမေဘုရားတဲ့တောင်နိဝရဏလို့ခေါ်သည်မေဘုရားရဲ့နာမကအပေဒီပတ်တွန့်ချတဲ့တောင်နိဝရဏလို့ခေါ်သည်ဒီလိုဒီကာမိသနာနိဝရဏတဲ့ကူကလောဘလောဘကိုမရှိမရှိမီတော့လောဘကြီးသွားသွားတော့ဥပါဒံထမမကံအကျိုးပင်မကပိတ်တာဘုံအာပိတ်တာဘုံတော့ရောက်မှာကရှုလိုက်မယ်လို့လဲအဲရှုကလောဘလဲအနေသာရှုတယ်ညာငါမဲ့ကဟောဥပါဒါချုပ်ကံချုပ်ပြီးနေရတာတမှုတွေရတယ်တော့ပိတ်တာဘုံကွပြောက်တာကဟောဒီပိတိမသောတဘပုဂ္ဂိုလ်မျက်မှောက်ပြီးတော့နေတော့တာအဒေါသကလည်းမတူဒေါသကမရှုမီလို့ရင်ကြည်သွားသွားပါအဲပွားပွားသွားပါလေကဒေါကပရိဒိဝဒုက္ခဒေါမနတာဥပါယတာကြီးကြီးမြော်ကအာသွားတမှုတွေအဝိဇ္ဇာတမှုတွေရောဝိဇ္ဇာပိဇ္ဇာသင်္ခါရဓမ္မလမ်းနေတာသွားမှာသင်္ခါရပိဇ္ဇာငရဲ့ခန္ဓာမရှိမိတော့လဲကြောက်ပြာအဲ့တော့ရှုရှုမိတယ်တော့လဲအဲဒေါသလေးအနေသာရှုတယ်ဉာဏ်ကမဲ့ကတောကပိတိဝဒုက္ခဓမ္မကဥပါယတာအဝိဇ္ဇာတရားချုပ်နေတယ်ဒီနေရာကတမှုတွေရတယ်အဲ့ဒါမြေခန္ဓာနဲ့ဥဇာပွဲမှာကဟောဒီပိတိမှာတောတော်ပုဂ္ဂိုလ်တို့မျက်မှောက်ပြရတယ်နေတော့တာဒီလိုလေးဒါမို့နိဝရဏဆိုတဲ့ကြောက်ရမလို့ပါဘူးရှုတတ်ဖို့လိုခြင်းပဲဒီလိုလေးဒါမို့ဘုရားကိုယ်နဲ့ပေါ်ပေါက်ပွင့်ထွက်လာတော့ကရှုတတ်သိခြင်းလို့ဥနာတိတို့သိခြင်းလို့အ ਨੇ ရောအပေလေးပါဥနာတိတို့သိခြင်းလို့တတူဥနာတိတို့ကြောင့်လက်ဆူတောင်းနေလို့လူရောထုံးသားမကြီးချူပွားပါမလို့နိုင်ကြီးတလူတွေဒါမှအပြောသမားနဲ့မဆိုင်အချောင်းသမားနဲ့မထိုက်အဲ့တော့အလုံသမားမှာအန်ခိုက်လို့အောက်မိထားပါ
ဘာဘာပေါ့ကြလားဟုတ်ပါဘူးဒါနိဗ္ဗာန်မှာကြောက်မှာလားမရှိဘူးမှာကြောက်မှာလားနာမည်ကနိဗ္ဗာန်ပါပြမှာကအနိစ္စတွေပဲအပြည့်တွေပဲအဲခန္ဓာသောခန္ဓာပြောင်းနဲ့အပြည့်ရှုတယ်ညာကပဲအဲ့တော့ပြည့်နေတာကဘာသစ္စာရှုတယ်ညာကဘာသစ္စာသိနေတာကဘာသစ္စာဟုတ်တယ်အပေလေးပါဥနာတဲ့နာဥစားကိုရမှာကဟောဒီမိတိမှာသောတပံပုဂ္ဂိုလ်တို့မျက်မောပြောတဲ့ဒီတော့လားသစ္စာသောကပေါ့ကြလားဟုတ်ပါဘူးကဲအရှင်သေညာပင်တရားတော်ကြပါအောင်သူကဲဒီရတရားတဲ့သူတော်ကောင်းတရားလေးဝါများလိုက်ကြအောင်သူအာလုံးတရားတော်ကိုနေရာပြင်ညာပါဒီမီလို့မရှိမပြမလုံးမရှာမပြင်းမစင်ပဲနဲ့အကြောင်းတိုင်းနိုင်ငံဣရိယာဘုတ်တခါလဲယူတာပါအသက်တာလုံးအနေထားမျိုးလဲဖြစ်ပါစေခါဟုတ်ပြောင်းမယ်မလေးထားခါကုန်မနေသေးနဲ့ခါယူကြမနေသေးနဲ့ခါအယိုးစစ်တွေတက်လာလို့နေပါသေးလဲရင်ကလည်းမမကလေးထားကောင်းမှုနေနေနဲ့နိုင်နေနေနဲ့ရှူလန်းချောင်းရှိန်လန်းချောင်းတွေဖြောင်းတန်းလို့နေပါသေးလက်နေတာလည်းဒီစိုက်သေးဘယ်ဘက်တော့ပြန်ညာဘက်တော့ဘောထလက်မပြခြင်းနဲ့ထိတဲ့သုံးနယ်လေးထိပေးထားအတိဝိရိယကအဓိကတော့ဘုရားတဲ့လက်နေတာလေးလောင်းမေးပါနှုတ်ခမ်းလွန်ခုကိုလည်းသိတဲ့သုံးနယ်လေးပိတ်ထားတရားထုတ်တဲ့အခါမှာပဇာဟမနေသေးပါဘူးမြေလောကကုကိုလည်းအာနမိတ်မှာသိစိတ်လည်းဆိုရုံမေလည်းဆိုရလည်းမိတ်သာပုံစံကြနေပါသေးလေးလေးကိုမမရှူမမရှိုက်ပြင်းပြင်းထန်ထန်လည်းမရှူမရှိုက်ရဘူးအလွန်လည်းမသိမ့်မွေ့ပြရဘူးပြင်းပြင်းထန်ထန်ရှူပြန်ရှိုက်ကြတော့လည်းအမောပေါလာတတ်တယ်နေမသွားမယ်တယ်မလို့အာကြည့်ပါတော့လည်းမသိတာပဲဘူးအဲ့ကြောင့်မိမိတူတူဒီကားတဲ့ဆိုရောမမှန်လေးရှူဆိုင်ပေးပါနာသီးပြနှုတ်ခမ်းပြမိမိတို့ကြိုက်ရတတိလေးကထားလေလေရေကနေတီဝဉ္ဇတိပေးလာဟောဝဉ္ဇမီလေလေရေကနေတီဝဉ္ဇတိပေးလာဟောထွတ်ပြန်မီဟောဝဉ္ဇမီဟောထွတ်ပြန်မီဝဉ္ဇမီထွတ်ပြန်မီဝေမြာမီထွက်ပြန်မီမမှန်ကလေးသိပြီနေပါမလွတ်ပါသေးနဲ့မလွတ်ပါသေးနဲ့ဓိဝနာနဲ့သိတာနဲ့ဓိထွက်တာနဲ့သိတာနဲ့အာရအာရဖြစ်နေပါသေးအင်းမီတို့တရားအထုတ်စေဖြစ်သောခန္ဓာ၅ပါးကျောင်းနံရာကြီးကိုရှင်တော်မြတ်ဗျာနဲ့ယေရှုတော်ရှင်မဟုတ်ဗျာတော်ဗျာကြီးတို့ကိုစိတ်ထဲကနေပြီးတော့ပဲထူရတာလိုက်ပါကိုသိကိုရရောက်လို့အားထုတ်တဲ့ခါကာလကြတော့အတန်ထွက်ပြီးကြတော့ထူရပါလိမ့်မယ်ဒီနေရာမှာတော့စိတ်ထဲကနေပြီးတော့ပဲထူရတာလိုက်ပါတပည့်တော်အိတ်တပည့်တော်မအိတ်တရားအားထုတ်စေဖြစ်တော့အနာငါးပါးယုံနာတရားကြီးကိုရှင်တော်မြတ်ဘုရားဟာလူသားမှာဒီကိလူတော်ရှင်မဟုတ်ရတော်ဘုရားကြီးဟာလူသားမှာဒီပြီးတော့ပါစိတ်ထဲကနေပြီးတော့ပါကမ္မထံတောင်းတလိုက်ပါကိုအိမ်ကိုရရောက်လို့အားထုတ်တဲ့ခါခါလာတော့အတန်ထွက်ပြီးတော့လာတောင်းရပါလိမ့်မယ်ဒီနေရာမှာတော့စိတ်ထဲကနေပြီးတော့ပါကမ္မထံတောင်းတလိုက်ပါကိုယ်နာတည်းရဲ့ဒုက္ခပေးကြီးတို့မှာငြိယာငြိယောက်တင်းယာတင်းယောက်အကောင်းဆုံးဖြစ်တဲ့ဝိပဿနာကမ္မထာတရားတော်ကြီးကိုကယူနာရှိရှိတနာသမှုဖြင့်ဝေဒနာတော်မူပါအရှင်ဘုရားပြီးတော့မှာရိဘဝရကမ္မထိုင်ပါစေခြင်းကစိတ်ထဲကနေပြီးတော့ပဲတောင်းပန်စကားလေးပြောထားလိုက်ပါတံ္ဍရာမစာ၍ယခုနေ့တိုင်အောင်အရိယာဘောင်သူတော်ကောင်းကြီးတို့ဘောနဲ့ကာယကံဝတိကံမနောကံအားဖြင့်တိလျက်ဖြစ်စေမတိလျက်ဖြစ်စေအမတ်တမဲ့ဖြစ်စေတမင်တကာဖြစ်စေ
ပြင်းမှကျွလုံမီတော့အပြည့်ကြီးမဲ့ပြဇုံတရားရှိခဲ့ပါလေဤခံတော်မူကြပါခွင့်တော်မူကြပါကြည်ရတော်မူကြပါအကျွန်ုပ်ဘောနဲ့ပြင်းမှဒါသောပုဂ္ဂိုလ်များရှိခဲ့ပါနဲ့လေဤခံပါ၏ခွင့်တော်ပါ၏ကြည်ရပါ၏ဒီတော့မှတရားအထုတ်တိုင်းအထုတ်တိုင်းအဓိပ္ပာယ်တရားသုံးပါတဘာဝလက်ကင်သာယူအားထုတ်ရပါတယ်မိမိကိုယ်ကိုကြီးကမြောက်တင်ပြီးတပါအားထုတ်တနည်းအားအတာအဓိပတိပေါင်းကြံလောကကြီးကိုငဲ့ခွဲရှက်တော်ပြီးတပါအားထုတ်တနည်းလောကအဓိပတိတရားဓမ္မကံတော်တွေကိုအဓိပတိသာယူအားထုတ်တနည်းဓမ္မအဓိပတိအဲ့ဒီအဓိပတိတရားသုံးပါရှိရမှာမိမိကိုယ်ကိုအကြီးကျယ်မြောက်တင်ပြီးတဲ့ကလာအထုတ်တဲ့ဤဆိုတဲ့အတ္တဒီပတိကိုနှလုံးသွင်းပြီးကြိုးစားကြပါမာတိသာတရားတောက်ရမရှိလို့တရားထုတ်ဓမ္မောဘူးဝတ်စရာချုံစရာဝတ်တယ်မရှိလို့တရားထုတ်တာလည်းမဟုတ်ဘူးနေရထိုင်ရာဥပ္ပေမရှိလို့တရားထုတ်တာလည်းမဟုတ်ဘူးဒီခန္ဓာကိုယ်ကသဘောကြီးရမာသေးဘူးရနာသေးဘူးအန္တရာယ်ကင်းဘေးရှင်းသေးဘူးဈေးဝအလုံးကတရားထုတ်တယ်မဟုတ်ဘူးလူချမ်းသာနတ်ချမ်းသာဆိုတဲ့ဘဝခေါင်းစားကြီးတောင်းတာပြီးတော့ကလည်းတရားထုတ်တယ်မဟုတ်ဘူးငါသည်ဇာတိသရာဇာတိမရဏလို့ဆိုတဲ့ပဋိသန္ဓေနေခြင်းဆိုပေဟိုခြင်းဆိုပေနာခြင်းဆိုပေသိခြင်းဆိုပေတွေနဲ့ရောတွေ့နေတဲ့ခန္ဓာကံတရာဝဒုက္ခကြီးကိုဖြင့်ကြောက်လွန်လုံးလို့ညွန်လုံးလို့မောလုံးလို့၎င်းဒုက္ခဝအပေါင်းမှာကျွချင်းလွချင်းညာလင်းကိုအလိုရှိရတာလဲအထုတ်ခြင်းမှာဖြစ်ပါလေအတ္တအဓိဋ္ဌိလို့ခေါ်ပါလေအဲ့ဒီသိတာနှလုံးသွင်းနေတဲ့ကြိုးစားကြပါကမာရီသကန္တလာတို့တော်တော်ပြီဝိပဿနာပဲဖြစ်တဲ့ရှုပွားကြရအောင်ဝင်နေသည်ဖြစ်တဲ့ဒီကိုပြောပါခန္ဓာနဲ့ကိုညာလက်ပေးပါခန္ဓာနဲ့ကိုညာစိုက်ပေးပါညာမေးုံလေးလေးမိတ်ကြည့်နေပါညာတွေးလို့လေးလေးတွေးကြည့်နေပါခန္ဓာလေးကဘယ်သဘောတွေပြောနေပါလဲဘယ်ပုံစံတွေပြနေပါလဲဘယ်လိုတွေဆိုးနေပါလဲဘာတွေဖြစ်နေပါလဲတွေးကြည့်နေလားမိတ်ကြည့်နေလားခန္ဓာရအဖြစ်ပေးလိမ့်မှာပေါ့ညောင်းတဲ့ခန္ဓာရညောင်းတယ်လို့လည်းပြောရင်ပြောမယ်အောင့်တယ်လို့လည်းဆိုရင်ဆိုမယ်ရတယ်လို့လည်းပြရင်ပြမှာပဲနားတယ်လို့လည်းပြောရင်ပြောမယ်လေပြောရင်သာပြောပြရင်သာပြပေါ့သူ့ရှိတယ်သူပြတော့မှာပေါ့သူ့သဘောသူပြောတော့မှာပေါ့ကိုလိုမလိုက်ကိုအကျိုင်းမှာပါကိုစရိုက်နဲ့တခုမှမကန့်ကျင်တဲ့ခန္ဓာရထားကြမှာပေါ့ပဲမကောင်းတဲ့ရတဲ့ခန္ဓာရမကောင်းတဲ့သဘောတွေကိုပြောလိမ့်မှာပေါ့မခန္ဓာသတိရတဲ့ခန္ဓာရဲ့မခန္ဓာတဲ့ဘောဓိရဲ့ပြလိမ့်မယ်ပေါ့မသက်သာသတိရတဲ့ခန္ဓာရဲ့မသက်သာတဲ့ဘောဓိရဲ့ပြောလိမ့်မယ်ပေါ့
ကိုနေရာကတစ်မျိုးဘောနာပဲဒီနေရာကတစ်မျိုးဘောနာပဲဆိုပြီးတော့လေညာပြားများတယ်မလို့ပါဘူးကိုညာတယ်မှာအထင်ရှားဆုံးတစ်ခုကိုရွေးချယ်ပြီးတော့မှစူးစူးဆိုင်ဆိုင်ညာမေကုံလေးလေးမေးလာပြီးညမပဲညာတွဲလုံးလေးတွေ့လိုက်ပြီးနေပြနေမှာပဲညောင်းတဲ့ပင်ကြားညောင်းတဲ့ဘောမှာညာသက်တော့ညာလိုက်ပြီးရှေ့ညောင်းတဲ့မူရနဲ့နောက်ညောင်းတဲ့အမူရတူမတူပြောင်းမပြောင်းပြက်မပြက်ရတာပညာရတဲ့ဘုမညာသက်တော့ညာလိုက်ပြီရှေရတဲ့မူရနဲ့နောက်ရတဲ့မူရတူမတူပြောင်းမပြောင်းပြက်မပြက်နာရာတင်ကြနာတဲ့ဘုမညာသက်တော့ညာလိုက်ပြီရှေနာတဲ့မူရနဲ့နောက်နာတဲ့မူရတူမတူပြောင်းမပြောင်းပြက်မပြက်ရဲ့တခုမှတင်းနေချာချာရှူပွားရမပေါ်အောင်ဆိုရင်တော့မိမိတို့တတိလေးစိုက်တာရောင်းဝင်နေသည့်ပြည့်နေသည့်နေရာလေးမှာပဲနေရာမပြောင်းမနဲ့ညာပြောင်းရှူတိုင်းရင်ဝိပဿနာဖြစ်တာပါပဲပထမဝင်နေသည့်ပြည့်နေသည့်ဒီကြိုးစားခဲ့တော့ကသမာဓိမခင်တော့မှညာခဲ့ကြပြီအဲ့ဒီပုံမှာသမာသင်္ကပ္ပမခင်လေးနဲ့ထဆက်မှမတွေ့ကျင်နေတာမခင်ပြီသာထိဝန္ဒသဘောလေးထိဝန္ဒဘယောက်ပါပါလေးထိထွက်တဲ့သဘောလေးထိထွက်ပြီးတော့ပဲဖြစ်သွားပါလေတွေးကြည့်နေတာမေးကြည့်နေတာကြိတ်ကြနဲ့ထိဝင်လိုက်မရှိဘူးပြတ်သွားလိုက်ဩမမြဲပါလားကြိတ်ကြနဲ့ထိထွက်လိုက်မရှိဘူးပြတ်သွားလိုက်ဩမမြဲပါလားထိဝင်ပြီးမရှိဘူးပြတ်သွားတာပဲထိထွက်ပြီးမရှိဘူးပြတ်သွားတာပဲမရှိဘူးပြတ်နေတာပဲမရှိဘူးပြတ်နေတာပဲပြတ်နေတာပဲပြန်နေတာပဲဟောပြီယောဇဝါဆုံးဘုန်းကြီးဒီကပြောတဲ့အတန်တော့အတန်ကြတော့လုံးမထားရဘူးဆက်ပြီးတော့ရှင်ပွားတာရတယ်အခုပေါ်တာအသေးကြတဲ့ကလေးပဲအရင်ကြတဲ့ကလေးမရှိတော့ဘူးလေနောက်တာအသေးကြတဲ့ကလေးပေါ်ပြန်ပြီအရင်ကြတဲ့ကလေးမရှိတော့ဘူးလားနောက်တာအသေးကြတဲ့ကလေးပေါ်ပြန်ပြီအရင်ကြားတဲ့ကလေးမရှိတော့ပါလား။ဩတကြားလည်းကြားတာလည်းမဟုတ်ပါလား။တစ်ချက်တည်းကြားနေတာလည်းမဟုတ်ပါလား။ကြားပြီးတော့ပြက်နေပါလား။ကြားပြီးတော့ပြက်နေပါလား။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 ဟောပြီ။ဘုရားကောင်းအရေးမှသွယ်မသိပါသေးနဲ့။ခန္ဓာသဘောမှမရောပါသေးနဲ့။မမောတဲ့ခန္ဓာကြီးငါလုံးလို့လည်းမဖြစ်ပါဘူးခန္ဓာပြန်ပါအောင်လည်းညာမတက်ပါသေးနဲ့ခန္ဓာတွေကဘာပြောနေတယ်ဆိုတော့လည်းညာမျက်ခြင်းမပြပါသေးနဲ့ခန္ဓာတွေမှာညာနဲ့လက်ပါတွေ့နေညာမိကုံလေးတွေမေးကြည့်နေမြဲနေသလားမမြဲဘူးလားမပြက်ဖဲနေသလားပြက်နေသလားမပြောင်းမနေသလားပြောင်းနေသလားအကဲခံကြီးလောကနေတဲ့ဟောကျိုးလို့သိပေါ်တာဒါဖြစ်ဖြစ်ပဲဖြတ်ကနေတဲ့ဟောကျိုးလို့သိပေါ်တာဒါဖြစ်ဖြစ်ပဲကျွာမနေတဲ့ဟောကျိုးလို့သိပေါ်တာဒါဖြစ်ဖြစ်ပဲစီကနေကြတဲ့ကနော်ဟောကျိုးလို့သိပေါ်တာဒါဖြစ်ဖြစ်ပဲအဲ့ဒါခုတည်းကမှပေါ်ညာမောပါသေးဖြစ်ပြခန္ဓာတွေကဖြစ်ပြတူကြီးပေါ်ပြနေမှာပါပဲအင်းဖြစ်ပြနေတာပဲအင်းဖြစ်ပြနေတာပဲဖြစ်ပြနေတာပဲဖြစ်ပြနေတာပဲဖြစ်ဖြစ်တော့အသုံးပြုဆုံးဖြတ်ကြတာချာနေလွယ်ရမရှိပါဘူး။ကောင်းဝင်ရလဲညို့တို့မလွယ်နိုင်ဘူးပေါ့။ဖြစ်ဖြစ်ခံရတဲ့ညနဲ့ညို့တို့ချင်းဖြစ်ဖြစ်ပြီးတော့တို့မြဲကြုံမှာပါပဲ
Itta pyada da da ga de ga san da go yin so de kuma ya da ja ma ro kha na re ga pyo jin na pyo pya jin na pya bo phi phe dukkha titta ni ga pya da ma bo pyo pya na le phi phe dukkha titta ta bo de be pyo ro ma bo ta be kha na ta bo kha na pyo ni da ga phi phe dukkha titta ta lu ri go kha na ta bo ma ma yo si mu yi kha na pin ba la nya ma twet si mu yi kha na re ga ba pyo ni le so da ညာမြင့်ခြင်းမပြတ်တာ၆ကြီးကဲကန္နရညာလေးကမဲကသေသာဖြစ်ဖြစ်ဒုက္ခသစ္စာခန္ဓာကြီးမှသိနေမှာပေါ့ပဲလိုခြင်းစရာရခြင်းစရာတွေ့တာစရာမမောတာမရှိတော့ပါဘူးလိုခြင်းတတ်တဲ့တွေ့တတ်တဲ့မမောတတ်တဲ့တဏှာဥပါဒံကနေချုပ်နေတဲ့ဖြင့်သိနေတာကသမုဒိယသစ္စာအကျုံးသမုဒိယချုပ်နေမှာပေါ့ပဲအကျိုးဘေးဟောနာတဲ့နောက်တပံတွေ့တာမရှိတော့ပါဘူး နောက်တပံအပေလေးပါဟောနာတဲ့နမုဒ္ဒဂောယမကသောတပံအရိယတို့မျက်မှောက်ပြောတဲ့နေရောတော့သစ္စာဓာတိစာလေးပါဆိုင်တဲ့လုံကြီးပဲသစ္စာလေးပါခိုက်တဲ့လုံကြီးပဲသစ္စာလေးပါဆိုင်အောင်အတုရမုဏညာလို့သောတပံတက္ကရာကအနာဂါယဟနာဖြစ်တယ်မူသွားကြတာပါသစ္စာလေးပါဆိုင်အောင်ဆရာမကိုတရားမူညာဖြင့်မိမိလူလိုကိုယ်တော်တိုင်းတို့လူမိကြကလာတည်တော်ဂျိုးသာရမုဏညာလို့ ပြေသေးကဘုရားဆိုသူသဗ္ဗညုတ္တရှင်တော်မြတ်ဘုရားဆိုသူလောကသုံးပါးမှာတင်နေကြတဲ့ဘုရားနှမတော်မူသွားကြတာပါပဲဒါပေမဲ့ယောဂီပေါင်းသူတော်ပေါင်းတို့အားထုတ်နေကြတဲ့အလုံထုအလုံးများအကျဉ်းတို့ခြင်းများကြီးအားလည်းသစ္စာလေးပါးဆိုင်တဲ့လုံကြီးသစ္စာလေးပါးခိုက်တဲ့လုံကြီးကိုယ်စီကိုယ်စီဓာတ်မြောက်နေကြပါဘောလားအရိယာသာကြောင့်ဘုရင်ဖြောင်းလဲနေကြပြီလို့ပြောပြနိုင်ပါနဲ့ကြည့်နောက်တစ်ခါတင်ပြီးတ
အဲ့တော့ရုပ်ဘုံဘုရားကောင်းနေချင်းဒီပါးဒီအားလုံးတရားချနိုင်ကြပါပြီ။ဒါနာဘုံမှာနေကြီးတော်ရေမဟုတ်ဆရာတော်ပြည့်ပြီ။ဟိုဓမ္မနာအားမှာပြီးတော့ပြီးတော့မှာသုံးသက်ဘုံမှာတော့အတိတ္တဒေတာအများတန်းဝယ်တဲ့ဘောကြီးမြဲမြဲတန်းတန်းဆင်းရဲကြရအောင်။အားလုံးတရားချပါ။လက်ဟုတ်ကြည့်ပါ။လိုက်ကြကြပါ။ယနေ့ညကုသိုလ်ရှင်များလည်းဒီတဲ့ခွက်ခိုင်းပါ။အားလုံးလိုက်ကြကြပါ။ อิมายะอิมายะธัมมานุธัมมานุธัมมปฏิปัตติยาธัมมปฏิปัตติยาโพธัมปุเสมิโพธัมปุเสมิอิมายะอิมายะธัมมานุธัมมานุธัมมปฏิปัตติยาธัมมปฏิปัตติยาธัมมปุเสมิธัมมปุเสมิอิมายะ ธัมมานุธัมมานุธัมมปฏิปัตติยาธัมมปฏิปัตติยาตังคังปุเสมิตังคังปุเสมิตะบิดอตะบิดอมาโตติตะบิดอตะบิดอมาโตติอีลังกุตระเตยอีลังกุตระเตยโกบะอะเลยอตออุบะอะเลยอตอจินวะปฏิบัติจินวะปฏิบัติอะจินญะภิญอะจินญะภิญเตยเตยบังฆา ยืนอยู่รอชิงยืนอยู่รอชิงพระพุทธเจ้าพระญาติโลอาพระพุทธเจ้าพระญาติโลอาปูโดจะบากุญีปูโดจะบากุญีเยนี่เยคุเยนี่เยคุธรรมะทะเพ็งธรรมะทะเพ็งชิงยินจินบายาไนชิงยินจินบายาไนเตยา
ပရိသတ်အပေါင်းယန္တာပရိသတ်အပေါင်းသူတော်ကောင်းတို့အားသူတော်ကောင်းတို့အားပဋိစ္စသမုပ္ပါဒ်တရားပဋိစ္စသမုပ္ပါဒ်တရားသစ္စာ၄ပါးသစ္စာ၄ပါးသာမန်တရားတို့ကိုသာမန်တရားတို့ကိုတဏ္ဍာညာယောတဏ္ဍာညာယောသဘောပေါက်သည့်တည်းအောင်သဘောပေါက်သည့်တည်းအောင်နာကြားအားထုတ်နိုင်ပါစေခြင်းမှာတကနန်းရွာတကနန်းရွာအမင်းကြီးဥမောင်းကိုအမင်းကြီးဥမောင်းကိုမိခင်ကြီးဒေါ်သားမေရောအမိခင်ကြီးဒေါ်သားမေရောအဤသူကြောင့်ပြည့်၍ဤသူကြောင့်ပြည့်၍ဒေါ်တော်တင်ထွေးအဒေါ်တော်တင်ထွေးအအမှုထားလျက်အမှုထားလျက်ဒေါ်ယင်ကြီးဆွေဒေါ်ယင်ကြီးဆွေမြမတသူတို့နဲ့မြမတသူတို့နဲ့အမတ်သုံးစားခြင်းကုန်ရအမတ်သုံးစားခြင်းကုန်ရအမင်းကြီးဥဆွေတန်းမိခင်ကြီးဒေါ်သန္လာအကိုကိုစောမြင့်သူမောင်ဟန်ထွန်းအောင်တို့အားဤသူကြောင့်ပြု၍မခင်ဆိုးထိုက်မသိင်ကြီးမောင်နှမတသူတို့မှဓမ္မဒါနဘုရားအလိုတော်ကြီးကိုနိဗ္ဗာန်ရည်မှန်သောပြတံလျက်သောပြတံလျက်ဝံပန္တသာဝံပန္တသာသူရညဘာကုန်ဤသူရညဘာကုန်ဤပฏิပတ်တိပฏิပတ်တိသာနာတော်မြတ်ကြီးအားသာနာတော်မြတ်ကြီးအားရှင်မြောက်ကြဘာကုန်ဤရှင်မြောက်ကြဘာကုန်ဤသောပညာဘာကုန်ဤသောပညာဘာကုန်ဤဓမ္မသုံးစားခြင်းကုန်ရဓမ္မသုံးစားခြင်းကုန်ရအဘိညုစေတံအဘိညုစေတံဤခေကြီးတော်စမ်းရင်ဤခေကြီးတော်စမ်းရင်အကိုစိုးမြတ်ကိုစိုးမြတ်သူမောင်ဟန်တော်အောင်တို့အားဤသူကြောင့်ပြည့်၍ဤသူကြောင့်ပြည့်၍တော်ခင်ဆိုးထိုက်တော်ခင်ဆိုးထိုက်မောင်မတသူတို့မှာမောင်မတသူတို့မှာညာတော်ကြီးမှာညာတော်ကြီးမှာကျောင်းသားရှင်တော်ကြီးများကျောင်းသားရှင်တော်ကြီးများသူတို့ပူဇော်နိုင်ရန်သူတို့ပူဇော်နိုင်ရန်တသိန်းချက်တသိန်းချက်ညာတော်ရှင်သူများ၏ညာတော်ရှင်သူများ၏ဓမ္မပူဇော်အဖြစ်ဓမ္မပူဇော်အဖြစ်တသိန်းချက်တသိန်းချက်ပူညာနေတော်၏ဓမ္မဘုရားအဖြစ်ဓမ္မဘုရားအဖြစ်မာကောင်းကြတော့မာကောင်းကြတော့ဘဝကမ္မတို့ကိုဘဝကမ္မတို့ကိုဒိဗ္ဗံယိမံဒိဗ္ဗံယိမံသူရညဘာကုန်ဤသူရညဘာကုန်ဤတကနာယောတကနာယောဒီပါများဖြစ်ကြတော့ဒီပါများဖြစ်ကြတော့ခုမောင်ကိုခုမောင်ကိုဝတ္တမေရောဟာဝတ္တမေရောဟာဤသူကြောင့်ပြည့်၍ဤသူကြောင့်ပြည့်၍အတော်တော်တင်တွေးအားအတော်တော်တင်တွေးအားမုဒ္ဒလည်းတော်ကြီးကြီးဆွေတော်ကြီးကြီးဆွေမိမတသူတော်မမိမတသူတော်မညာတော်ကြီးမညာတော်ကြီးမကျွမ်းသာရှင်တော်ကြီးများကျွမ်းသာရှင်တော်ကြီးများသူတို့ပူဇော်နိုင်ရန်သူတို့ပူဇော်နိုင်ရန်တသိန်းချက်တသိန်းချက်ရာတော်ရှင်သူများ၏ရာတော်ရှင်သူများ၏ဓမ္မပူဇော်အဖြစ်ဓမ္မပူဇော်အဖြစ်တသိန်းချက်တသိန်းချက်ပူညာနေတာ၏ပူညာနေတာ၏ဓမ္မပူဇော်အဖြစ်ဓမ္မပူဇော်အဖြစ်မာကောင်းကြတော့ဘဝကမ္မတို့ကိုဘဝကမ္မတို့ကိုဒိဋ္ဌိမံဒိဋ္ဌိမံသူတိုင်းညဘာကုန်ဤသူတိုင်းညဘာကုန်ဤတကနာယောတကနာယောကိုမင်းသိကိုမင်းသိမာယီဘုမာယီဘုသာအောင်ကြီးထွန်းသာအောင်ကြီးထွန်းအိုဆိုခန့်အိုဆိုခန့်မိသားစုတို့မှမိသားစုတို့မှဓမ္မဘူဇာအဖြစ်ဓမ္မဘူဇာအဖြစ်ဘာကောင်းချက်ဉာဏ်တော်ကြီးမှဉာဏ်တော်ကြီးမှကျွမ်းသာရှင်တော်ကြီးများကျွမ်းသာရှင်တော်ကြီးများသူတို့ပူဇော်နိုင်ရန်သူတို့ပူဇော်နိုင်ရန်တသိမ့်ကြတော့တသိမ့်ကြတော့ဘဝကမ္မတို့ကိုဘဝကမ္မတို့ကိုနိဗ္ဗာန်ကြီးမှနိဗ္ဗာန်ကြီးမှသူရညဘာကုန်ဤသူရညဘာကုန်ဤတကနာယောတကနာယောကုသချင်းကုသချင်းတော့ခင်ဧရောအာတော့ခင်ဧရောအာဤသူကြောင့်ပြည့်၍ဤသူကြောင့်ပြည့်၍အမိတော်ဤချိုသာမောင်ဝင်းထွန်းမြတ်သာမောင်ဝင်းထွန်းမြတ်တမိပွင့်နေရီမြတ်တမိပွင့်နေရီမြတ်မိသားစုတို့မှမိသားစုတို့မှညာတော်ကြီးမှညာတော်ကြီးမှသွန်သားရှင်တော်ကြီးမြတ်သွန်သားရှင်တော်ကြီးမြတ်ကုလိုပူဇော်နိုင်ရန်ကုလိုပူဇော်နိုင်ရန်ရေနကတယံဟုရေနကတယံဟုနိဗ္ဗာန်ကြီးမှနိဗ္ဗာန်ကြီးမှဘုရားညဘာကုန်ဤဘုရားညဘာကုန်ဤတကနာယောနဖက်တော့နဖက်တော့ဘောဘမိညာဘောဘမိပါများတို့အားဘောဘမိပါများတို့အားဤသူမူထား၍ဤသူမူထား၍ဘူဝင်ဆွေဘူဝင်ဆွေတော့ချိုချိုဥတော့ချိုချိုဥသမိမအေးထွန်းသမိမအေးထွန်းမိသားစုတို့မှမိသားစုတို့မှဓမ္မ
မပူဇာအဖြစ်ဓမ္မပူဇာအဖြစ်ငါးကောင်းချက်ငါးကောင်းချက်တကနယောတကနယောပူဇံဤပူဇံဤလေလာပြီနေအားလေလာပြီနေအားဤသူကြောင့်မြည်၍ဤသူကြောင့်မြည်၍တော်သေးဝေတော်သေးဝေသမိမခိုင်နွယ်ဥသမိမခိုင်နွယ်ဥမြေမောင်ဝေဖုံးအောင်မြေမောင်ဝေဖုံးအောင်ဤသာသူတို့မှဤသာသူတို့မှသံသံတော်ဝိညာဉ်တပိုင်းကိုဝိညာဉ်တပိုင်းကိုနိုင်ငံဤမှနိုင်ငံဤမှဉာဏ်ကြပါကုန်၏ဉာဏ်ကြပါကုန်၏သာဝေညူထေမောင်အားသာဝေညူထေမောင်အားဤသူကြောင့်မြည်၍ဤသူကြောင့်မြည်၍ဤခင်ကြီးတော်တင်ဤအားဤခင်ကြီးတော်တင်ဤအားအမှုတားလည်းအမှုတားလည်းဓမ္မာယီဓမ္မာယီဘုမ္မာတုရောမဘုမ္မာတုရောမဉာဏ်တော်ကြီးမဉာဏ်တော်ကြီးမသန္တာသင်္ဓုတော်ကြီးမြသန္တာသင်္ဓုတော်ကြီးမကုလဘူသောနိုင်ယံမာကောင်းကြမာကောင်းကြဓမ္မပူဇာအဖြစ်ဓမ္မပူဇာအဖြစ်မာကောင်းကြတော့မာကောင်းကြတော့ဘဝကမ္မတို့ကိုဘဝကမ္မတို့ဒိဋ္ဌိမံဒိဋ္ဌိမံဒုဏ်ညဘာကုန်ဤဒုဏ်ညဘာကုန်ဤတကနယောတကနယောတရားနာအဖွဲ့မှတရားနာအဖွဲ့မှဉာဏ်တော်ကြီးမှဉာဏ်တော်ကြီးမှသံဃာစီတော်ကြီးများသံဃာစီတော်ကြီးများကုလပူဇော်နိုင်ယံမာကောင်းကြမာကောင်းကြဓမ္မပူဇာအဖြစ်မာကောင်းကြတော့မာကောင်းကြတော့ဘဝကမ္မတို့ကိုဘဝကမ္မတို့ဒိဋ္ဌိမံဒိဋ္ဌိမံဒုဏ်ညဘာကုန်ဤဒုဏ်ညဘာကုန်ဤကိုပြို့မောင်မောင်ကိုပြို့မောင်မောင်မပြူပြူတွေ့မပြူပြူတွေ့သမြဖုံးဥသမြဖုံးသမိမြစန္ဒာထွန်းသမိမြစန္ဒာထွန်းမိသားသူတို့မှမိသားသူတို့မှဓမ္မစီတော်အတွက်ဓမ္မစီတော်အတွက်တသိ၅000ကြတော့တသိ၅000ကြတော့ဘုဒ္ဓမေတို့ကိုဒိဋ္ဌိမံဒိဋ္ဌိမံဒုဏ်ညဘာကုန်ဤဒုဏ်ညဘာကုန်ဤမာမာမာဝင်မာမာမာဝင်မိသားစုမှမိသားစုမှဓမ္မစီရီတော်အတွက်ဓမ္မစီရီတော်အတွက်တသိဉ္ဇတ်တော်တသိဉ္ဇတ်တော်ဘုဒ္ဓမေတို့ကိုဘုဒ္ဓမေတို့ကိုဒိဋ္ဌိမံဒိဋ္ဌိမံဒုဏ်ညဘာကုန်ဤဒုဏ်ညဘာကုန်ဤဤတော်သာရှင်လန်းဤတော်သာရှင်လန်းဘုဒ္ဓအောင်ရောဘုဒ္ဓအောင်ရောဘောမြရင်တို့အားဘောမြရင်တို့အားဤသူကြောင့်မြည်၍မာကြီးဒေါခင်နုဤအားမာကြီးဒေါခင်နုဤအားမူတာလေမူတာလေညီမတိုးတိုးအောင်မှညီမတိုးတိုးအောင်မှရန်တော်ကြီးမှရန်တော်ကြီးမှသံဃာစီတော်ကြီးများသံဃာစီတော်ကြီးများကုလပူဇော်နိုင်ယံကုလပူဇော်နိုင်ယံတသိဉ္ဇတ်တသိဉ္ဇတ်ဓမ္မပူဇာအဖြစ်ဓမ္မပူဇာအဖြစ်တသိဉ္ဇတ်တော့တသိဉ္ဇတ်တော့ဘဝကမ္မတို့ကိုဘဝကမ္မတို့ကိုဒိဋ္ဌိညီမဒိဋ္ဌိညီမဒုဏ်ညဘာကုန်ဤကိုမြင့်စံကိုမြင့်စံတော့သိမြင့်တော့သိမြင့်မိသားစုမှမိသားစုမှညတော်ကြီးမှညတော်ကြီးမှသံဃာစင်တော်ကြီးများသံဃာစင်တော်ကြီးများကုလပူဇော်နိုင်ယံကုလပူဇော်နိုင်ယံသောတောင်းကြတော့သောတောင်းကြတော့ဘဝကမ္မရုံနဲ့ဘဝကမ္မရုံနဲ့ဒီနဂတ်တရားကိုဒီနဂတ်တရားကိုနိဗ္ဗာန်ကြီးမှနိဗ္ဗာန်ကြီးမှဘုရားညဘာကုန်ဤဘုရားညဘာကုန်ဤမခွန်ဆုံးကုန်ရမခွန်ဆုံးကုန်ရဘုရားတကားတကာတကာကျောင်းတကာကြီးကျောင်းတကာကြီးကုကျော်စင်းဤကုကျော်စင်းခန္ဓာပြေအားခန္ဓာပြေအားဒီသူကြောင့်မြည်၍ဒီသူကြောင့်မြည်၍တော့ချိုချိုမြင့်တော့ချိုချိုမြင့်သာသမီများဖြစ်ကြတော့သာသမီများဖြစ်ကြတော့ကိုကြီးမျိုးသူသောကိုကြီးမျိုးသူသောမယင်ငိမ့်ကျော်မယင်ငိမ့်ကျော်ကိုသိမ့်ပိုက်ထွန်းကိုသိမ့်ပိုက်ထွန်းမခန့်ဝေကျော်မခန့်ဝေကျော်ဒီအစံမောယုံဒီအစံမောယုံမိသားစုမှဓမ္မပူဇာအဖြစ်ဓမ္မပူဇာအဖြစ်မာကောင်းကြတော့မာကောင်းကြတော့ဘဝကမ္မတို့ကိုဘဝကမ္မတို့ကိုဒိဋ္ဌိဉ္မဒိဋ္ဌိဉ္မဒုဏ်ညဘာကုန်ဤဒုဏ်ညဘာကုန်ဤလဲရှူရွာလဲရှူရွာကုသိဉ္ဝေကုသိဉ္ဝေတော်တန်ရှင်တော်တန်ရှင်မိသားစုမှမိသားစုမှညံတော်ကြီးမှညံတော်ကြီးမှသောနာစင်းတော်ကြီးမြတ်သောနာစင်းတော်ကြီးမြတ်ကုလိုပူဇော်နိုင်ယံကုလိုပူဇော်နိုင်ယံတသိဉ္ဇတ်တော့တသိဉ္ဇတ်တော့ဘဝကမ္မတို့ကိုဘဝကမ္မတို့ကိုဒိဋ္ဌိဉ္မဒိဋ္ဌိဉ္မဒုဏ်ညဘာကုန်ဤဒုဏ်ညဘာကုန်ဤဥတ္တောလင်းဥတ္တောလင်းတောမြင့်မြင့်သေးတောမြင့်မြင့်သေးလက်ရှူရွာမှလက်ရှူရွာမှညံတော်ကြီးမှညံတော်ကြီးမှသောနာစင်းတော်ကြီးမြတ်သောနာစင်းတော်ကြီးမြတ်ကုလပူဇော်နိုင်ယံကုလပူဇော်နိုင်ယံဘာကောင်းကြတော့ဘာကောင်းကြတော့ဘဝကမ္မတို့ကိုဘဝကမ္မတို့ဒိဋ္ဌိမံဒိဋ္ဌိမံဒုဏ်ညဘာကုန်ဤဒုဏ်ညဘာကုန်ဤမတ္တိယကွဲ့မတ္တိယကွဲ့
တော်ခင်မမတော်ခင်မမမောပလက်တုမောပလက်တုမိသားစုမမိသားစုမဓမ္မပူဇာဖြင့်ဓမ္မပူဇာဖြင့်တသိမ့်ကြံသောတသိမ့်ကြံသောဘဝကမ္မတို့ကိုဘဝကမ္မတို့ကိုနေခံဤမံနေခံဤမံလူသားညာဘာကုန်ဤလူသားညာဘာကုန်ဤမခွန်ရွက်ကုညိုတေကုညိုတေဒေါကင်ညိုဒေါကင်ညိုသမိမပဲမုံဥသမိမပဲမုံစီစိန်တုစီစိန်တုသာသဆိုင်မိသားစုမသာသဆိုင်မိသားစုမရန်တော်ကြီးမရန်တော်ကြီးမကျွမ်းသာစင်းလူတော်ကြီးများကျွမ်းသာစင်းလူတော်ကြီးများကုလောပူဇော်နိုင်ရန်ကုလောပူဇော်နိုင်ရန်သုံးသိန်းကြတော့သုံးသိန်းကြတော့ဘဝကမ္မတို့ကိုဘဝကမ္မတို့ကိုဒေကံဤမဒေကံဤမလူသားညာဘာကုန်ဤအမတ်တဆေနွားနွားလေးကုံရက်နွားလေးကုံရက်ဝဲလုံသူဘဂင်ကြီးအားဝဲလုံသူဘဂင်ကြီးအားဒီသူကြောင့်ပြည့်၍ဒီသူကြောင့်ပြည့်၍ဤကင်ကြီးအားဤကင်ကြီးအားဘုရားလေးရဲ့ဘုရားလေးရဲ့သမိတော်တောင်းအေးသမိတော်တောင်းအေးမတ်တီတာတို့မှာမတ်တီတာတို့မှာဆယ်လားပြည့်အမတ်တရားအဖြစ်ဆယ်လားပြည့်အမတ်တရားအဖြစ်ညာတော်ကြီးမှာညာတော်ကြီးမှာသွန်သာစင်းတော်ကြီးများသွန်သာစင်းတော်ကြီးများကုလပူဇော်နိုင်ရန်မာကောင်းကြသောဘဝကမ္မတို့ကိုဘဝကမ္မတို့ကိုဣဒံဤမံဣဒံဤမံဘုရားညဘာကုန်ဤဘုရားညဘာကုန်ဣဒာယဣဒာယကုသိုလ်တ္တကုသိုလ်တ္တတင်တင်ဧဣဒာသုရောမဣဒာသုရောမညံတော်ကြီးမညံတော်ကြီးမသွန်သာစင်းသူတော်ကြီးများသွန်သာစင်းသူတော်ကြီးများကုလပူဇော်နိုင်ရန်ကုလပူဇော်နိုင်ရန်တသိမ့်ကြသောဘဝကမ္မတို့ကိုဘဝကမ္မတို့ကိုဒေကံဤမံဒေကံဤမံသူရညာဘာကုန်ဤသူရညာဘာကုန်ဤအမတ်ခွန်ရွက်အမတ်ခွန်ရွက်စိတ်ခွန်စုရစိတ်ခွန်စုရနှစ်ပေမိပါများအားနှစ်ပေမိပါများမုထာ၍မုထာ၍ဥအောင်ကျော်ဝင်ဥအောင်ကျော်ဝင်မဆန္ဒာဝင်မဆန္ဒာဝင်တတ်ထနိုင်ဝင်တတ်ထနိုင်ဝင်သမိဝေစင်ကျော်သမိဝေစင်ကျော်ကျော်ဝင်နိုင်ကျော်ဝင်သမီးဩသာရောင်းဝယ်ရေးသမီးဩသာရောင်းဝယ်ရေးမိသားစုတို့မှမိသားစုတို့မှဓမ္မပူဇာဖြင့်ဓမ္မပူဇာဖြင့်သုံးသိန်းကြသောသုံးသိန်းကြသောဘဝကမ္မတို့ကိုဘဝကမ္မတို့ကိုဒေခံဤမံဒေခံဤမံဒီနာညဘာကုန်ဤဒီနာညဘာကုန်ဤသမန္နမင်းရသမန္နမင်းရဤကင်းဤတော်ထွေးတင်အားဤကင်းဤတော်ထွေးတင်အားဤသူเจ้าမြေဤသူเจ้าမြေသာသိဥညိုအားသာသိဥညိုအားမုသာလေးဘုရားရေကုကျော်ဆန်းကုကျော်ဆန်းမတိတာထွေမတိတာထွေကျော်ပဲပွဲယုံကျော်ပဲပွဲယုံမိသားစုတို့မှမိသားစုတို့မှဓမ္မပူဇာဖြင့်ဓမ္မပူဇာဖြင့်နှသိမ့်ကြတော့နှသိမ့်ကြတော့ဘဝကမ္မတို့ကိုဘဝကမ္မတို့ကိုဒေကံဤမံဒေကံဤမံဘုရားညာဘာကုန်ဤဘုရားညာဘာကုန်ဤဥတင်ရဟဥတင်ရဟဤသူကြောင့်ပြည့်၍ဤသူကြောင့်ပြည့်၍တော်ငိမ့်တင်အဘုရားလေးရဲ့ဘုရားလေးရဲ့တော်ခင်ဆန်းမြင့်တော်ခင်ဆန်းမြင့်မိသားစုမှမိသားစုမှညာတော်ကြီးမှညာတော်ကြီးမှကျွမ်းသာစင်းတော်ကြီးများကျွမ်းသာစင်းတော်ကြီးများကုလပူဇော်နိုင်ရန်ကုလပူဇော်နိုင်ရန်မာကောင်းကြသောမာကောင်းကြသောဘဝကမ္မတို့ကိုဘဝကမ္မတို့ကိုဒေကံကြီးမှဒေကံကြီးမှဘုရားညာဘာကုန်ဤဘုရားညာဘာကုန်ဤတစ်ဖက်သောမိဘများအားတစ်ဖက်သောမိဘများဘုရားလေးရဲ့ကိုချေကောကိုချေကောမနာနာစုမနာနာစုအမောင်ရှင်ဘုံလျံအမောင်ရှင်ဘုံလျံတို့ပွင့်နှစ်တို့ပွင့်နှစ်သံဘွဲ့ယုံမိသားစုမှသံဘွဲ့ယုံမိသားစုမှဓမ္မစီရီတော်ဓမ္မစီရီတော်ပစုအတွက်ပစုအတွက်ဒုတိယကျိန်အဖြစ်ဒုတိယကျိန်အဖြစ်ရသိ20ရသိ20ညာတော်ကြီးမညာတော်ကြီးမသံသီးတော်ကြီးများသံသီးတော်ကြီးများကုလပူဇော်နိုင်ရန်ကုလပူဇော်နိုင်ရန်တသိမ့်ကြတသိမ့်ကြဓမ္မပူဇာဖြင့်ဓမ္မပူဇာဖြင့်တသိမ့်ကြတော့တသိမ့်ကြတော့ဘဝကမ္မတို့ကိုဘဝကမ္မတို့ကိုဒေကံဤမံဒေကံဤမံဘုရားညာဘာကုန်ဤဘုရားညာဘာကုန်ဤစီပါမြောက်ရွာစီပါမြောက်ရွာဥအောင်မွေဥအောင်မွေတော်ဝင်းဝင်းတင်တော်ဝင်းဝင်းတင်သာသမီမြေလူသူတို့မှသာသမီမြေလူသူတို့မှဓမ္မပူဇာဖြင့်ဓမ္မပူဇာဖြင့်တသိမ့်ကြတော့တသိမ့်ကြတော့ဘဝကမ္မတို့ကိုဘဝကမ္မဒေကံဤမံဒေကံဤမံဘုရားညာဘာကုန်ဤဘုရားညာဘာကုန်ဤအမြကားမှုအပြည့်ဖြင့်ဓမ္မစေတီတော်အတွက်ဓမ္မစေတီတော်အတွက်3200ကျပ်3200ကျပ်ညာ
န်တော်ကြီးမတန်တော်ကြီးမသံဃာရှင်တော်ကြီးများတန်တော်ကြီးများကုလိုပူဇော်နိုင်ရန်ကုလိုပူဇော်နိုင်ရန်ဘုသောမရောင်ကျက်ဘုသောမရောင်ကျက်ရာတော်ရှင်မြတ်၏ဓမ္မပူဇော်အဖြစ်ဓမ္မပူဇော်အဖြစ်တသိန်း9000ရောင်ကျက်တသိန်း9000ရောင်ကျက်ကုညာနေတိုင်းကုညာနေတိုင်းဓမ္မပူဇော်အဖြစ်ဓမ္မပူဇော်အဖြစ်တပေါင်း2000ကျက်တော့တပေါင်း2000ကျက်တော့ဘဝကမာတို့ကိုဘဝကမာတို့ကိုနိဗ္ဗာန်ဤမှန်နိဗ္ဗာန်ဤမှန်ဒုရညပါကုန်ဤဒုရညပါကုန်ဤဘုရားဘုရားဤကုသိုလ်ဟူသမျှတို့ဤကုသိုလ်ဟူသမျှတို့ဘဝကကိုဘဝကကို32ဘုံ၌ရင်လီကြကုန်သောဝိနည်းယဝိနည်းယဒုက္ခိတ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 တတဝါပေါင်းတို့အားတတဝါပေါင်းတို့အားအမြအမြအမြဧဝေငါကြပါကုန်၏ဧဝေငါကြပါကုန်၏အမြရာကြ၍အမြရာကြ၍ကိုယ်စိတ်နှပြကိုယ်စိတ်နှပြကျမ်းမာကျမ်းမာသံသာကြသည်သံသာကြသည်ကြကြပါသည်သောကုသိုလ်ပဲလေးပါးပြီးမှလုံးဝသိရရသည်တန်အောင်စတဲ့တဘုတ်တုတ်တဲ့၍ကြိုးစားမြို့ကိုစီကိုစီအားထုတ်နိုင်ကြပါစေ။